လောဘဒိဋ္ဌိမာနဆိုတဲ့စေတသိက်၃ပါးရဲ့သဘောကိုပြောပြီးရင်ဒေါသအုပ်စုဝင်ဆိုတဲ့ဒေါစတုတ်စေတသိက်၄ပါးတဲ့အဲ့ဒီဒေါသစေတသိက်အုပ်စု၄ပါးကိုပူဇော်ကြည့်အောင်ဒေါသဒေါသအိတ်သာအိတ်သာမစ္စရိယမစ္စရိယပုက္ကုဆပုက္ကုဆအလုံးပေါင်း၄ပါးရှိပါတယ်အဲ့ဒီဒေါသဆိုတဲ့စေတသိက်တွေဟာဒေါသကိုအကြောင်းပြုပြီးတော့အိတ်သာတဲ့မစ္စရိယပုက္ကုဆတဲ့ဒီ၃ပါးဒီဒေါသကိုအခြေခံပြီးတော့ဖြစ်တာပါဒါကြောင့်အိတ်တာမစ္စရိယကုက္ကုဆာဆိုတာဟောဒီဒေါသမှုစိတ်ကိုအမိပြုပြီးတော့မှဖြစ်နိုင်ပါတယ်သို့သောအိတ်တာမစ္စရိယကုက္ကုဆာဒီသုံးမျိုးစလုံးတစ်ပြိုင်တည်းသူမဖြစ်နိုင်ပါဘူးတပါးချင်းတပါးချင်းသူဖြစ်ပါတယ်ဒေါသနဲ့တွဲပြီးတော့ဒေါသအိတ်တာဒီလိုဖြစ်တယ်ဒေါသနဲ့တွဲပြီးတော့မစ္စရိယဒေါသနဲ့တွဲပြီးတော့ကုတ်ကုတ်စာလို့အဲ့ဒီလိုဖြစ်နေတဲ့သဘောရှိပါတယ်။ကဲစောစောကလိုပဲစိတ်ကြီးတဲ့အာယုံကိုသိတဲ့သဘောဖြစ်တဲ့ဆိုတဲ့အတွက်ကြောင့်စိတ်တစ်ခုမှာသဗ္ဗစိတ်တာသာသနာခုနှစ်ပါဒေါသဖြစ်တော့မယ်ဆိုရင်ပကိန်းက၅ပါပီတိကိုကျင်းရတယ်ဘာလို့ဒေါသနဲ့ပီတိကသဘောရင်းမတူလို့အဲ့ဒီလိုအညတမနဲ့တပ္ပစိတ်တာသာသနာနဲ့ပကင်းဖြစ်သွားပြီဆိုရင်ဒါစိတ်ဖြစ်သွားပြီဒါနဲ့ဒီစိတ်ဟာကုသိုလ်စိတ်လည်းဖြစ်နိုင်တယ်အကုသိုလ်စိတ်လည်းဖြစ်နိုင်တယ်အဲ့ဒီတမ်းမှာ most of 4ပါပါသွားပြီဆိုရင်တော့အာဟုသုစိတ်ဖြစ်ပြီ။ဒါမင်းအာဟုသုစိတ်ဆိုတာကလည်းလောဘလည်းဖြစ်နေတယ်ဒေါသလည်းဖြစ်နေတယ်မောဟလည်းဖြစ်နေတာပဲသူလေ။အဲ့ဒီမှာဟောဒီကဒေါသဆိုတဲ့စေတသိက်တစ်လုံးဖြစ်ရင်တော့ဒေါသမှုစိတ်ဖြစ်သွားပြီ။ဟောဒေါသမှုစိတ်ဖြစ်သွားပြီ။ဒေါသစေတသိက်ပါလို့ဒေါသမှုစိတ်ဆိုတာဖြစ်သွားတယ်အဲ့ဒီဒေါသမှုစိတ်ရဲ့လို့ဖြစ်လာရင်တဲ့အိတ်တာမစ္စရိယကုတ်ကုဆာကတဘာစီတဘာစီဖြစ်နိုင်တယ်ဒေါသရဲ့အုပ်စုကနော်ကဲဒါလို့ဆိုရင်ဒေါသရဲ့အုပ်စုကဖြစ်တဲ့အိတ်တာမစ္စရိယကုတ်ကုဆာဒေါသဆိုတဲ့သဘောအတိတ်ပဲဒီကိုဆရာတို့ကြည့်ရအောင်ဒေါသအုပ်စုဝင်ဆိုတဲ့စာမျက်နှာတရားနဲ့သုံးပါဒေါသတဲ့ပူဇော်မယ်ဒေါသခက်တံကြမ်းတမ်းခြင်းသဘောခက်တံကြမ်းတမ်းခြင်းသဘောအဲဒေါသရဲ့သဘောကဘယ်လိုလဲခက်တံကြမ်းတမ်းလာတယ်တဲ့ဥပမာတဲ့ဒေါသဟာဖြစ်လာရင်ဘာနဲ့တူတယ်လဲဆိုရင်ဒုံလန်တန်ဖြင့်ရိုက်ခတ်အပ်တော်မွေဟောက်နဲ့တူတယ်တဲ့မွေဟောက်တကောင်ကိုဒုတ်လန်တန်နဲ့တို့ထိလိုက်ရင်ရှူးရှူးရှဲရှဲနဲ့ဖြစ်လာတယ်လို့ပဲတဲ့မွေဟောက်တည်းများထောင်းထောင်းထားလျက်ရှင်ဘက်စိတ်ဓာတ်ကိန်းဝမီဟာသရဝါကိုပူဇာစီရင်ဖြစ်စီခြင်းမရင်းတော်သာသဘောတည်းတဲ့မွေဟောက်ဟာသူ့ကိုရံပြုတ်လာတဲ့သူ့ကိုပြန်လဲတော့ပြန်ပြီးတော့ဖြစ်စီတကယ်တော့အဲ့ဒီဒေါသဟာလဲမွေဟောက်နေသူတယ်တဲ့အဲ့ဒီဒေါသဖြစ်လာပြီလို့ဆိုရင်သူနဲ့ရှင်နဲ့ဒေါသမှုစိတ်တွေသူနဲ့ရှင်နဲ့မကိန်းစေတသိက်တွေအညာသမစေတသိက်တွေ most of 4ပါးဒီကိုလဲပဲတဲ့အဲ့ဒီဒေါသကထုံထုံထအောင်သူကစွန့်ဆောင်နေတယ်သူနဲ့ရှင်ဘက်စိတ်စစ်တဲ့တွေကိုသ
ตุเบกุปาอองอะดิไสติกาตุเบกุปาอองจ้ําๆอองผิดสิอองผิดละเดะจังมุโลดอดาโกขะจันจันจันผิดสิยินโลเลขอมาเดะบาเนดูตะเลซอยินดุลันดันเนยักกะเตมวยห้าวเนตูเรโลอุปมาเปิ အဲ့တော့ဒီဒေါသဟာအကြောင်း၁၀ပါးကိုလည်းမြတ်စွာဘုရားကဟောပြပါတယ်အဓိကကတော့အာယုပေါ့ဗျာအာယုဆိုတာအာယုမကောင်းဘူးဒီအာယုကမကောင်းမှုလို့ရှိရင်ကိုယ်စိတ်ထဲမှာဒေါသဖြစ်တာပဲဒါကရည်ဘူးရပေါ့နောက်မြတ်စွာဘုရားကဒေါသဖြစ်တဲ့အကြောင်းလို့ ဆယ်မျိုးဟောတယ်ဥပမာတဲ့လူတယောက်ဟာမိမိအကျိုးစီးပွားမဲ့အောင်လှုပ်ထားတဲ့လူတယောက်နဲ့တွေ့ရင်မြင်ရင်တဲ့ဟိုကဘယ်လိုနေလဲဘယ်လိုမှမဖြစ်နိုင်ဒီကောင်ပေါ့ငါစီးပွားကိုပြည့်စုံအောင်လုပ်ခဲ့တယ်ဆိုဒေါသထောင်းဆိုဖြစ်တာပဲ ကိုယ့်ရဲ့အကျိုးစီးပွားကိုပြည့်စုံအောင်မလုပ်ပြင်မယ်လို့မိမိချက်ခင်တဲ့ပုံကိုယ်ရဲ့အကျိုးစီးပွားကိုမဲ့အောင်လုပ်တဲ့ပုံကိုယ်တွေ့နေဒေါသဖြစ်တာပဲအဥပမာကိုမိဘရဲ့အကျိုးစီးပွားတွေကိုကိုညီကိုမောင်နှမကိုသားသမီးတွေရဲ့အကျိုးစီးပွားတွေကိုရုပ်အောင်လုပ်တဲ့ပုံကိုယ်တွေ့နေဒေါသကမထိတ်နိုင်ဘူးလေဖြစ်တတ်ပါတယ်နော် မိမိမုံသူအကျိုးစီးပွားမိမိမုံသူအကျိုးစီးပွားအဲ့ဒီလိုအကျိုးစီးပွားတွေကိုပြည့်အောင်လုပ်တဲ့ပုံကိုယ်တွေကိုတွေ့လို့ရှိရင်တဲ့သူ့စိတ်ထဲမှာဒီလူပေါ်ဟိုတော့က ငါ့ကိုအကျိုးစီးပွားမဲအောင်လုပ်တယ်။ငါ့ရဲ့အမေငါ့ရဲ့တာသမီးရဲ့အကျိုးစီးပွားမဲအောင်လုပ်တယ်။အဲ့ဒီလိုအတိတ်အကြောင်းတွေကိုတွေးပြီးတော့လည်းဖြစ်တတ်တယ်။နောက်မိမိမုန်းသူရဲ့အကျိုးစီးပွားကိုလုပ်ပြီးရင်လည်းဒေါသဖြစ်တယ်တဲ့။ဦးတနေရတော့က ဟုတ်အဲဒါအမျိုးသမီးနဲ့တယောက်ဓာတ်ထုတ်မှုတွေဖြစ်တယ်ဓာတ်ထုတ်မှုတွေဖြစ်တဲ့ချိန်မှာဖတ်ကြည့်လိုက်တော့နံပါတ်3နဲ့သက်ဆိုင်နေတယ်ဥပမာပေါ့ဗျာကိုနဲ့တယောက်နဲ့တော်တော်ကြီးမတည့်ဘူးပေါ့ကိုနဲ့မတည့်ဘူးတော်တော့ကိုရန်ညှို့ရှိတယ်ပေါ့ အဲ့တော့ကိုယ်တကယ်ချင်းတယောက်ကကိုယ့်အိမ်ကိုလာတယ်ပေါ့။နင်းစောစောကြီးဘယ်သွားမလို့လဲ။ဟေးဘယ်အိမ်ကနင်းနဲ့မတည့်တဲ့အိမ်မှာလေငါသွားပြီးတော့ဒီနေ့ငါသွားလုပ်ပေးမလို့။ဘာ။ငါနဲ့မတည့်တဲ့အိမ်ကိုနင်းကသွားလုပ်ပေးမယ်။နောက်ဘယ်တော့မှငါ့အိမ်ကိုမလာနဲ့။ဩ။ကိုယ့်ရဲ့မုန်းတဲ့လူရဲ့အိမ်မှာသွားရဲ့အကျိုးစီးပွားကိုတုတ်ပေးလိုက်ရင်မခံနိုင်ဘူးကွာ။ငါမျက်
No, Mauni made a Magua, Domajalo, Bidune, Nabune, saw me there. It did be to others who do not get the corner pencil. No, that I am a hope. Who are the good one, you are the Muria, you are the Emily Muale, good name of you are like that. Muzwabi, Yalu, Lulu, no. Nia put it, Amelie, the name of a Nia put it. Do the Bawa, they put it up there. ตัวละก็อเมตรนี่ล่ะเนาะถ้าอย่างงี้อาจารย์ไม่ใช่เป็นเลยอาจารย์ไม่เข้าดาวสิทธิ์ไม่ซวยอ่ะแม้อาจารย์เลยใส่ซวยล่ะเด้ไม่ผิดตับปูล่ะอ๋อผิดตับดาดิฮ้อนี่ล่ะเนาะอัตตนะก็บ่ซวยอะล่ะคลุ้ดได้นี่แล้วใส่ซูงูยายนี่แล้วยัวเปียนมีกูว่ากูดีนี่อกุตละวุเปเจ้าซีไม่ยอมอ่ะดีนี่อัมมะลีซีไม่ยอมอ่ะซวยไม่ซีไม่ซั่น โอ้ลูกตั้วပြီးတော့ရန်လို့ဒီလူတွားပြီးတော့အပြစ်ပြောဈေးရောက်မကောင်းတာလေတိုင်းပြည်နဲ့ချီပြီးတော့လည်းပြောရင်ပြောနေတာပဲဒါပါလဲဆိုတော့အတ္တနာကိုပါတဲ့အဲ့ဒီဟာမျိုးတွေဖြစ်တတ်တယ်တဲ့အဲ့ဒီဒေါသကတစ်စိမ့်လာရင်းတဲ့အာခါတာတဲ့အာခါတာဆိုတာရန်ညှို့ဖွဲ့တယ်နော် ပြန်ညှို့ပွဲတယ်ဆိုတာမကျေနိုင်မချမ်းနိုင်ねဥပမာကေကောဘုံနာကြီးသူ့နဖူးမှာအမာရုပ်ကိုမြင်တိုင်းမြင်တိုင်းမဟောတတဟောတတ်ချင်တယ်သူကမောတတလည်းဘာမှမလုပ်ဘူးသူကသူပရမညာကြီးကိုလူပြီးတော့သူကသူလဲကြပြီးနဖူးပေါက်တာကိုမောတတကလှုပ်တယ်လို့အောင်းမိနေတာမစီမဆိုင်အာဒနာကောပါအဲ့ဒါပြန်ညှို့ပွဲလား ပြန်ညှို့ဖွယ်တဲ့စကားတွေကဘယ်လိုပြောတတ်တယ်ဆိုရင်ဟေးရေခတ်တော့မတွေ့ပြီမယ်လို့ချေးဖွေတော့နဲ့တွေ့ရသေးတာပေါ့ကွာငါဘယ်တော့မှမချေဘူးဟုတ်ဒါတွေကပြန်ညှို့ဖွယ်တာနော်သောတာကကြီးလာရင်ပြန်ညှို့ဖွယ်တာမကြီးနိုင်မချနိုင်ဘူးအေးနောက်တော့ကပြန်ညှို့ဖွယ်တဲ့စကားတွေဘယ်လိုပြောတတ်တယ်လဲ ပြေပြေတော့ခါအောင်မှာပေါ့ကွာတူပြေတော့မသိဘူးလားပြင်တော့သူကတနေ့တူပြေအောင်မယ်ချောင်းအောင်မယ်ဘူးလို့မကျင်းတတ်ဘူးဒါတွေကဒေါသကရစ်လာတာအဲ့ဒီလိုအာဃာတရန်ညှို့ဖွဲ့ရကနေစတော့နောက်ဆုံးပြာပါတာပြာပါတာကြတော့ဒုစိတ်ထဲမှာပါသွားတယ်အဘိဇ္ဇာပြာပါတာမိစ္ဆာဒိဋ္ဌိမနောကံတို့မှာ ပြာပါဒဆိုတာသူ့ကိုတေချောင်းကြံတာဘယ်လိုလို့သေသွားမလဲသေသွားပါစေအရှင်းလန်းလန်းလေးဖြတ်ပြီးတော့ဆန်းငင်ဆန်းငင်နဲ့ခုနှစ်နှစ်လောက်အရာတွေလဲပြီးတော့ခံရပါစေနော်သူများကိုတေစီခြင်းလားတေပြစီခြင်းလားအဲ့ဒါလိုကြံစီမေးရင်အဲ့ဒါအခုတန်းဖြစ်သွားပြီနော်မကြံရဘူးပြာပါဒအစစ်တရားတောင်းရင်သူစီဖြစ်သွားပြီ စိတ်ကလေးကြံရုံနဲ့ဖြစ်တာဒါကြောင့်ဒီဒေါသဒါကမြတ်စွာဘုရားနဲ့ဒေဝဒတ်ဟာတဲ့ဟိုတုန်းကရံညှို့မရှိဘူးဘယ်ဘဝကြမှာရံညှို့ဖြစ်လာတဲ့ဆိုတော့ရွဲကုန်တယ်မှာရံညှို့ဖွယ်လာဘယ်ကုန်းစကားတွေလဲခဏခဏပြပါတယ်ဩဘုရားလုံးကတော့ရူရူသားသားနဲ့ရောက်နေဒေဝဒတ်ကတော့ သူကလောဘအင်မတန်ကြီးတဲ့ဝိသမလောဘသမားရွှေခွေးကြီးကိုတိပါလေးရတဲ့အလကားလိုခြင်းလို့ဝမ်ဆိုပြစ်ချလိုက်တယ်သူကအားစောပတ်စောပဲပါတန်ဖို့ရှိလို့တဲ့ဆိုတော့ပြစ်ချပြီးတော့နောက်ကြမှာငါရွယ်လေးတလုံးနှလုံးပေးပြီးတော့လာကြည့်မယ်ဆိုတော့သွားတော့ဖះရောက်နေလဲတွေ့ရောဟာထောင်းသားနာပါလားလို့ဆိုတော့ဘယ်မောင်ရင်ယူလိုက်ပါတော့ဆိုတော့နောက်တစ်ခေါက်ပြန်လာတော့ မရှိဘူးဘယ်လိုဖြစ်တာလဲဆိုတော့ဘဲကုန်းတဲ့တယောက်ကအဲ့လိုပဲဆိုတော့ဒါငါနဲ့လာတဲ့ရောင်ပေါ်ရောင်ပေးပြဖြစ်ရမယ်ဆိုမျက်စိကိုသူကပြေးတာဟိုကလည်းတိတယ်သူရံကိုသူမလာခင်တိတယ်တော့တက်စီမျက်မျက်ထွေးဖိုကောင်းလိုက်လာတော့မလိုက်လာတာပဲဒါမဲ့မြင့်လေကောင်းလာပြတော့သူကလည်းတတ်တာပေါ့အဲ့ဒါမှသူကဘောပါသမားပြေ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 းငါဟာပြေးအဲ့ဒါရွှေမှန်တင်မပြောတာ
non? Je vais comme il y a des vrais ora ora. Elle m'a hé, n'a pas si ou je dois être n'a pas de de couloma. Petoma n'a pas de boulot. Il y a une poêle à Agata. Elle a net tout et on les chapitres. Elle dit boire à des sages. Paye à l'aune, tu es né à la tua tatare. Il y a l'outa. D'ailleurs, Agata n'a pas de job au commun. ตันเตยมาปาซ้อยยันญูฤพွဲတတိယန်ญูฤဘွဲလို့ရှိရင်ဆရာတို့တွေ့ဘူးတယ်တာမီယေလို့ကျုံရင်တောင်အဲ့ဒီတာနဲ့တမီနဲ့ဘယ်တော့မှမတည့်တမီကပြန်လို့ယန်ญูဖွဲ့ပြီးတော့သိဆုံးကြံတာလေဟုတ်တချို့တာနဲ့တမီနဲ့ခေါ်ဖို့မခေါ်ဘူးဘာလဲဆိုတော့တန်တေယကပါလာတဲ့အာခါဒတိကြည်လာရင်တော်တော်ဒုက္ခပြီး ဒါကြောင့်မလို့ဒီအာဃာတဆိုတဲ့တရားကိုရှောင်ရမယ်ဒေါသရိုးရိုးဖြစ်တာတဲ့အာဃာတဆိုတာတန်မြတ်တရှုံးလို့မှာပါသွားတာဖြစ်လျာပွားနေမှာယံညှို့ဖွဲ့ပြီးတော့အပြန်အလန့်အနိုင်မခံအရှုံးမပြေနဲ့အပြန်အလန့်နဲ့အနိုင်ယူကြတာတရားဇလန့်နဲ့အများကြီးခေါ်ပါလေအများစွာပြနော်ဟိုတမင်မွေးကြားဆိုင်ဆိုတဲ့ဇလန့်နဲ့ဒါပါပဲအာဃာတတွေထားခဲ့လို့ဒါကြောင့် ဒီဒေါသကရင့်လာရင်အာခါဒရံညှို့ဖွဲ့တယ်အာခါဒတွေရံညှို့ဖွဲ့ပြီးနောက်ဆုံးပြာပါရဆိုတဲ့ဒုစရိုက်ဆယ်ပါးတဲ့အထိကျွလွန်လာတဲ့အထိကိုဖြစ်ပါတယ်တဲ့ဒါကြောင့်မလို့ဒေါသဆိုတာခက်တန်ခြင်းကြံတန်ခြင်းတဲ့အဲ့ဒီဒေါသဘာကြောင့်ဖြစ်သွားတယ်လဲဟောဒီစိတ်ကို အင်းရသမဆေတသိက်73ပါးမှာပိဋိကျင်73ပါးမောဆုတ်၄ပါးကရှင်းလိုက်တော့ဒီမောဟကဒီစိတ်တွေကိုအာယုံရဲ့သဘောအမှန်ကိုမသိအောင်ဖုံးပယ်စားလိုက်တော့ဒေါသဖြစ်တဲ့အကြောင်းအကျိုးကိုဒေါသရဲ့အကျိုးအဖြစ်တွေကိုမစင်ကျင်နိုင်အောင်မောဟကဖုံးလွှဲလိုက်တယ်မောဟကဖုံးလွှဲလိုက်တော့ မောဟအဟိတိကအနုတ္တပဥဒိစ္စဆိုတာကမရှိမကြောက်တော့ပဲနဲ့ဒေါသရဲ့အလိုအယကျွလွန်နေတော့တာပါပဲတဲ့။တောင်ဒီမောစတုတ်မပါရင်ဒီဒေါသဆိုတာမဖြစ်နိုင်ဘူး။တောင်မောစတုတ်ဒီအကုသိုလ်စိတ်တိုင်းမှာပါရတယ်။သူ့မှာလဲပါလို့ဒေါသမှုစိတ်ဖြစ်သွားတယ်။ခုလဲဘောဒီမောစတုတ်လေးပါပါလို့ဒေါသဖြစ်သွားပြန်ပြီ။အဲ့ဒီဒေါသဖြစ်တိုင်းရဲ့နောက်ဆက်တွဲအနေနဲ့တဲ့ အိတ်တာမစ္စရိယကုကုဇာဒေါသကိုအခြေခံပြီးတော့เนาะအာဟုဒုတိပွားလာပြန်ပြီတဲ့ကဲဒါကြောင့်စာမျက်နှာတရားနဲ့လေးမှကြည့်အောင်ဆိုကြည့်မယ်အိတ်တာကုသရာယိဘုဒ္ဓေစီလေးဇန္နာဘုနာရူရင်တော်မစ္စရိယကိုစည်းစိမ်ကိုမွန်တိုခြင်းသဘော နမျောခြင်းသဘောနမျောခြင်းသဘောကုတ်ကုတ်စကုတ်ကုတ်စဒုစရိုက်ကိုပြုမိပြီးမှ၎င်းဒုစရိုက်ကိုပြုမိပြီးမှ၎င်းဒုစရိုက်ကိုပြုမိပြီးမှ၎င်းနောင်တတဖန်ပူပန်ခြင်းနောင်တတဖန်ပူပန်ခြင်းဟောခေါ်ပြီးအိတ်တာတဲ့အိတ်တာနဲ့မစ္စရိယကိုတွဲတွဲပြီးတော့သုံးတယ် အိတ်တာမစ္စရိယမြန်မာလိုမနာလိုဝန်တိုးတဲ့မနာလိုတာကအိတ်တာဝန်တိုးတာကမစ္စရိယသဘောချင်းမတူဘူးဒါဒေါသကိုအခြေခံပြီးတော့မကျင်နှပ်မှုပေါ်မှာအခြေခံပြီးတော့ဖြစ်လာတဲ့တရားဆိုတယ်အိတ်တာဆိုတာတဲ့သူတစ်ပါးကြီးခုံတိစည်းစိမ်ချမ်းသာကိုမနာလိုဘူးတဲ့မနာလိုဘူးဆိုတာမကျင်နှပ်ဖို့ပေါ့ သူတို့ဘာချမ်းသာတာကိုမကျင်းနှပ်ဘူးကိုနဲ့လည်းဘာမှမဆိုင်ဘူးမဆိုင်ဆိုင်ဆိုင်ကမနာလိုဘူးဒါကြောင့်မလို့စာလိုဗဟိတပြင်ပကိုအာယုံပြုပြီးဖြစ်တယ်တဲ့ဒါစာစကားဗဟိတဆိုတာသူတစ်ပါးကိုတာဖြစ်တာကိုကိုကိုတော့တဲ့မနာလိုဖြစ်လားရွှေဆွဲကြိုးကြီးကိုဟော
Modoga, you see, goes in it. And Manalu, go on it, go, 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 Tela, go, go, Jilla, Ru of Jilla, Dumia of Jidders would up, look on it. The hey, da, look on it. Duraba, go up, sit down, go, go, Mr. Buddha. That is Jare, give us away and do about it. Now that. ဒီအိဒါဟာသူတော်ဘာကိုဖြစ်တဲ့နေရာမှာတဲ့အနိစ္စဆုံးပုဂ္ဂိုလ်ဘယ်ဖြစ်တယ်တဲ့အနိစ္စဆုံးပုဂ္ဂိုလ်ဆိုတာအင်းနာခြင်းကိုပြောတာတငယ်ခြင်းကိုပြောတာကိုယ်ဆွေမျိုးသားခြင်းပေါ်မှာပြောတာဒါဇိမ့်တွေကိုမဖြစ်ဘူးကိုယ်နဲ့မတည်တဲ့လူကိုမဖြစ်ဘူးဒါကိုပြောတာအနိစ္စဆုံးပုဂ္ဂိုလ်ကအိဒါဖြစ်တယ် ကွာမြင်နေတွေ့နေတာဟုတ်ဆိုလို့ရင်းတဲ့ဘောကအင်းနီနာကျင်ကတ်နေတဲ့အခန်းဟိုတာဖြစ်တယ်ဟိုးမမြင်ရတဲ့လူကမဖြစ်ဘူးကြည့်ပါလားဟိုတုန်းကတီဗီဆက်လေးလက်မှာဖလက်တွေကအစုပ်နဲ့ခုတော့ကြည့်စမ်း30လက်မှာဖလက်ဟဲဘယ်ကရလာတာလဲဘယ်တာမနာလိုဘူးဖြစ်လာတယ်တိုးတူဘယ်ကရလာရပေါ့တော့ ဝန်တော်တာရောက်မှာမတားနိုင်မှုသူကအိတ်တာဆိုတာသူတပားရဲ့စီးစိန်ချမ်းသာကိုမနာလိုတဲ့ဆိုတာကကိုယ့်တက်တာမနာလိုတဲ့လူတပားဝကုတုစင်တွေကတပားဝဒေါသရှိတဲ့ပုဂ္ဂိုလ်တွေကတပားဝကိုယ့်တက်တာရဲ့မနာလိုဘူးတဲ့ဘာတွေမတားတာလဲတဲ့တားတာလဲတဲ့စီးပွားတွေတားတယ် ကျမ်းမာရေးတွေတားတယ်။တာသမီတွေကကိုယ့်တဲ့တားတယ်။အဲ့ဒါတွေကိုတားလို့ရှိရင်မရှုစိတ်နိုင်ဘူး။ဒါကိုအိတ်တားလို့ခေါ်တယ်။ဒါလို့ဆိုရင်းနဲ့အိတ်တားရဲ့သဘောကဘာလဲတဲ့ဒီမှာ။တန်ကောင်းမှတဖြင့်ပြဝခုံတိန်သူစီးစိန်ကိုမမြင်နိုင်ကောင်းစောင်းမြောက်မဲ့ရွယ် ကဲ့ရဲ့ညူဆူရှုံချဘူးမှတ်လို့အိတ်တာဒီလောကနယ်ပယ်မှာဘာကြောင့်မလို့အိတ်တာဖြစ်တယ်လဲတဲ့အကြောင်းရင်းကိုမသိလို့တဲ့လောကနယ်ပယ်မှာရုပ်လာတာပဲဖြစ်ဖြစ်ပစ္စည်းဆန်းတာပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်ဘဝတစ်ခုမှာတော့ तू ကရင်းခဲ့ရတယ်ကံနဲ့ညာနဲ့ဝရိယတွေနဲ့ရင်းမှာ စည်းစိမ်ဥစ္စာတွေဆိုတာရတာအလိုလိုမရဘူးကာမဘုံမှာအတိတ်ကလည်းဒါနတွေပါရမယ်ဒါနမပါလို့ဘယ်လိုလုပ်ချမ်းသာမလဲဩသူအတိတ်ကာလမှာဒါနတွေပါခဲ့တယ်သူစီးပွားရေးတွေလုပ်တယ်အောင်မြင်လိုက်တာတန်ပါတာကိုညာကလည်းကြည်စမ်းသူလုံးတဲ့မြတ်စီးပွားရေးဒီမှာအရှုံးမရှိဘူး အရှုံးကိုမရှိသေးဘူးလို့ပြောလို့ပြောတာရှိတယ်။ဒါပါလဲဆိုတော့သူညံကောင်းလို့အကန့်ကလည်းပါလို့ဝရိယကလည်းကြည့်အောင်သူချမ်းသာမှာပေါ့ဒီလိုဆိုရင်ဒီလိုအကြောင်းရင်းကိုသိလို့ရှိရင်သူဘယ်လိုလုပ်မနာလို့ဖြစ်မှာလဲ။ဒါကြောင့်မလို့ဘာကြောင့်မနာလို့ဖြစ်တယ်လဲတဲ့။တန်ကောင်းမှတမ်းပြီးဝခုံသိသူစည်းစိမ်ကို တန်냐ဝရိယကြောင့်ရတယ်ဆိုတော့သူစည်းစိမ်ကိုမမြင်နိုင်ကောင်းနဲ့မမြင်နိုင်ဘူးမမြင်နိုင်တော့ပါလို့စောင်းနေမြောင်းနေမဲ့တယ်ရွဲ့တယ်ကဲ့တယ်ရှုံချတယ်အတင်းအပြင်းပြောတယ်မဲ့ကရွဲ့ကနဲ့ပြောနေရင်တော့အဲ့ဒါအိတ်တာမှတ်တော့သူစကားနားထောင်မလို့အဝိယကြည့်လို့ရတယ်မဲ့ရွဲ့ပြီးတော့နှစ်ယောက်ပြောနေရင်တော့အဲ့ဒါတော့အိတ်တာစကားတွေပြောပြီး ဒီလိုတော့ဘာမျိုးပဲပြောတယ်ဆရာတို့ကပြီးတော့မှတဏ္ဍာအချင်းချင်းတောင်မှပြုံးဘူးတယ်သူတို့ကဆရာဝန်လုံးကပြောတယ်ဆရာတဲ့အမျိုးသမီးတွေကိုကြည့်ဘယ်ကြည့်တယ်လဲဟာငါဘယ်လိုကြည့်တာမလဲနားကိုအရင်ကြည့်ရတယ်ဆရာရတယ်ဟာဘာပြုတ်လဲနားအတုလားအစ်လားအဲသူကပြီးတော့အဲ့ဒီမှာတဏ္ဍသူတယောက်ကနေပြီးတော့အဲ့အတုတစ်ခုမှာ
นามาตรจี้จี้มามาจี้บาลาเนี่ยเสียแล้วไอ้น่ะไม่จี้ได้เปล่าไอ้เราโหเปล่าติมิเดียวเสียเสียจี้จี้ได้ไอ้เนี่ยเมียวติมิเนี่ยหน้าองค์ษาอตุจี้ได้ฮะบรรลุติเลยอสิกก็จิมาจิมาปองท่าล่ะดีได้ตะเกเปล่าล่ะตัวอ่ะดูตุตุเสร็จๆพอนั้นๆบาบาไม่ติจองซ้อมตุ๊กเมียแล้วไม่ตัดตาลูกอย่างซ้อมปองอ่ะล่ะ ว่าอะไรมันนี่ไหนบุรุษก็ไล่เบี้ยวอะไรเนาะพอสุดแล้วตัวตู้เด็ดตาตัวอะไรสุดแล้วจะมาเลยสิได้ไหมมาปั้นจริงลูกสุดแล้วไปดิจะมาปั้นอาเสดได้เลยตัวเนี้ยกูมันน่ารู้เลยตัวพ่อถ้าเอ็มดามะเนาะสิ่งนี้สิได้ฮะเอ็มดามะก้าวหน้าอุปโภคยาละแต่ไอ้ตาสุดแล้ว เอ็มดันสัวเลยแต่ยังไอ้ตาสุดาตัวระบายของดีซีซันเจ้าหน้ามันน่ารู้ตัวระบายสุดเนี่ยมาโกเนี่ยนี่นี่สัตว์ปกติกูมาพิจารณาโกสวยมือดีเลยกูเลยพิจารณาไปไอ้ตาชีเดลูกาติเดียวเนี่ยที่ว่าเจ้าหน้าเราจีนเตะเรื่องมันจีบุนี่สองทูจีนะไอ้ตาไม่ลงคอ ตัวบาลีญาติเดเลยมีก็มองหน้ามาอายุเดเลยพี่แต่ว่าเว็บปุ๊บสูนี่นี่จะจะเนี่ยเดเลยเนาะแต่เจ้าที่ไอ้ตาปัญญาอีโลกะหัวหน้าโลกะสิวายอีโลกะอนุปัญญาโลกะอ่ะปุ๊บพี่ตัวต่อเลยอาศัยดูดีมาเลยพี่เดอาศัยมาดูเลยดูดีมาเลยพี่ผู้เลยถ้าเล่นมาทำเนี่ยจะดีอะไรเช่น ไอ้ดาสุราอาศัยดูเรื่องลูเรียมาเป็นพิเศษมันน่ารู้อุบมาเกษตรเวทเด็กอะโอ้ช่วยยาวเนี่ยใส่หนูไอ้ดามันชิบุเกษตรเวทเด็กอาชีพเนี่ยนับเสด็จเนี่ยเป็นเราอย่างว่าเนาะช่วยใส่หนี้ตัวจีบาละแต่ใส่เนี่ยแต่ใส่ช่องจีบีละตัวเป็นเราอย่างว่าเลยดูเรื่องอะไร อาจจะมาเอาเงินได้เลยอันนี้ยังไม่รู้จริงตัวพี่มันน่ารู้หรอกที่ว่าตัวโจรยาเขาลุ้นสิมาพ่อเฮ้ยถ้าเลยไปดีเลยอ๋อแต่ยังรู้ที่ไอ้ตาฮะอาศัยดูดีมาแบบพี่เด็กเมียมาเนี่ยงานมากระตือที่กระจับบ้านเนี่ยงานกระตือที่ไอ้ตาแบบพี่ดูเนี่ยที่เด็กตัดที่จริงนะว่ามันน่ารู้พี่เด็ก ตัวเราอ้าวไว้ก่อนเราไม่ใช่เสียดอจีอะไรไม่รู้ยังไงสิหรอที่ไอ้ตาฮะเนี่ยตั้งยังยืนชิ้นนี้ดีมาพี่เด็กสวยมือดีมาพี่เด็กกูยังลูกเป็นใครเป็นดีมาพี่เด็กกูยังยามเลยส่วนแรกที่ลูกดีเป็นกูยามเลยมาตีเลยลูกดีตัวเราอากูยังต้องยามไอ้ตาพี่เนี่ยที่ลูกดีเป็นตัวเราโชคดีเลยทำแบบพี่เด็กน่าอุ่นใจ อากูนี่เป็นยังไงเฮ้ดูการที่ยาวเนี่ยเป็นลาจับอากูนี่มาสุดที่รู้ไหมอากูนี่เป็นเลยมันน่ารู้ยังเลยตู้ที่ชิ้นนี้ไหมเล็กคุยนี่ได้แต่ยังไม่รู้ที่ไอ้ดาวตันทามกูเนี่ยมันดีเดือดรู้แต่รู้ไอ้ดาวเพี้ยนกูเนี่ยอารมณ์ชั่นอะไรรู้กูตีมามันดีเปล่าแต่เราจะไม่รู้อาศัยดูดีมาเลยพี่เด้นิสัยดูดีมาเลยพี่เด้รู้ ชุดเด็ดเด็ดตัวผมเปลี่ยนไปแล้วเนาะถ้าผมไปให้ตาพี่บ่าวอายุตัวเด็กสุดตัวเราบ่าวก็ได้ไอ้ตาพี่ตามีมีกูรู้มีมีมีพี่ผู้เลยแต่รู้เนี่ยอุปมาเปรียบเทียบมิลเลียนเนี่ยตัวเลยมิลเลียนสุดาเป็นก้าวมาเลยมีสุดาแต่เจ้าไอ้ตาสุดามันน่ารู้บุรุษคนเดียวเนาะเมสเซอรี่อะไร เมื่อสิ่งยาสุรากูซีเซงกูวุ่นดูเด็ดเด็ดนั่นยอดดูเด็ดเด็ดตัวเอสซาติกากูนั่นพิเศษสามีเบย์ดาอาวาดาเจดูอายุดูเด็ดสุรากาแต่เกล้าเมื่อสิ่งยาสุรากูซีเซงกูวุ่นดูจีนเดียวนั่นยอดยินตาบอกสุรากานั่นยอดเลยสุรากา
โยโย่ตัดแม่ลุนไม่เหมียวได้ตะโบเหมียวบ่ปุติน่ะเหมียวดากโกโลผิดละมาซูยินดากูมิสริยาลุขอเลยนอกตะกายีดิมาเสียผิดเสร็จไปแล้วยี้อ่ะโกโลหล่ามาซูดาโกโลชันดามาซูดาโกโลซีบัวก้าวละมาซูดาโกโลตัดละมาซูดซูได้ด้วยจังเลยั่วเว้เลยั่วเว้พี่รอท่าดากู ดามิสริยาลูกขอโอบามาซอยินกูเนี่ยอิมตันยินนี่แหละมิสริยาเดียวอัญญาลันเนี่ยมิมิรู้อกูญีดิไปจ๋าเลยตะนี่จ๋าတော့ปัสสันลาฉิเลยปัสสันไปบ่าเอ๊ะบาลุพูเลยนินซี้ไซนี่พุ่นน่ะลงงาละพ่นไม่รู้ไม่ใช่บ่กูเว้ยอะซอตูซี้ไซไม่ยอมมาซุ อาจารย์ดูยันดูเนาะกูรู้ขึ้นมาซุแต่รู้ซุรู้จริงแล้วคลีดิดอกผิดแต่รู้ขึ้นแล้วสรอกสารีไล่เตะแล้วตัวเจ้าไม่ได้เปล่างาเลยเปล่าๆบ่าวสรอกงาเลยไม่ติดบ่าวอู้ดิรู้บ่าวเว้ยอะสรอกตัวตู้เปลี่ยนเปล่าเลยรู้สิตู้รู้ตัดละมาซุ ตุ้ลุอศีนิยาละมาซุลุดาวมิสริยาลุขอบาเลยเนาะยูยูนะเมียวดามะฮุบุโกลุผิดละเนี่ยตะบอดาจอกตุ้อกูญีไม่ปี้ดาดิดาโวมิสริยาลุขอเลยดาจอกมิสริยาดิเนี่ยคาซัตเตอะยาดาเนี่ยตุ้เลยอุปมาปี้เดคาซัตเตอะยาดาซอต้นตัวเลยดาวมิสริยากะตุ้เมียกู กูญีย่ามาโกโลผิดละมาซุต้นต้นตัวดาวยัลละตันจีงาปิสิเนอันจีบวยกาเมียจวยดากาไม่ผิดเสียดาหุผิดบัวตะเลียนวนโตจีนไม่ยึดมิสริยาดีเดงามายาเดปิสิเดงาซีเซนนี่จวนวะมุดิจวนวะตะเกดุตะบาดุกางาโลไม่ผิดเสียเนตะบอกู มิสริยาลุขอบาเลยไอ้มิสริยามางาမျိုးပြတယ်အကြောင်းမစ္စရိယဖြစ်ပေါ်တဲ့အကြောင်းကဘာလဲဆိုတော့ကုလမစ္စရိယဆိုတာကိုမှာဆွေမျိုးတွေညာတိတွေသာသနာကြီးမှာဆိုနေတက္ကဓမ္မတွေကိုမှာများတယ်သူများလို့ သူများကိုကိုယ်လိုမများစေချင်တာမများစေတဲ့သဘောမျိုးဖြစ်လာရင်အဲ့ဒါကဥလမစ္စရိယလို့ခေါ်တယ်ကိုမှာဆွေမျိုးညာတိအပေါင်းအသင်းတွေများတယ်လို့သူများကိုမများစေချင်ဘူးဒါကြောင့်မလို့ဆွေမျိုးညာတိတက္ကရကမကိုအကြောင်းပြုပြီးတော့ဝန်တုံမှုတွေဖြစ်တတ်ပါတယ်လာဘမစ္စရိယဆိုတာကိုမှာပစ္စည်းဥစ္စာတွေလတ်လာပါတယ်ရတယ် ကိုရတယ်လို့သူများကိုမရစေချင်ဘူးဒါကိုလာဘမစ္စရိယလို့ခေါ်တယ်အာဝါဒမစ္စရိယဆိုတာကိုမှအင်းကြီးအစရှိတဲ့ပြပေါ်တော့တိုက်တာအဆောက်အဦတွေကောင်းကောင်းဆောင်နေတယ်လို့သူများကိုကိုလိုမဆောက်စေချင်ဘူးကိုလိုမနေစေချင်ဘူးကိုလိုမချမ်းသာစေချင်ဘူးဒါကိုအာဝါဒမစ္စရိယလို့ခေါ်တယ်ဒါဖြစ်တတ်တဲ့သဘောတွေ ဝဏ္ဏမစ္စရိယဆိုတာကိုမှအယုတ်အစင်းကြီးအကြောင်းပြုပြီးတော့တော်လိုက်တာဂုံတရင်တွေတဲတော်ပါလားဆိုလို့ယုတ်အစင်းအင်္ဂါတွေပြည့်စုံလို့ကိုမှဂုံတရင်တွေရှိလို့ကြော်ကြတာသူများကိုကိုယ်လိုမကြော်ကြစေချင်တာဒါကိုဝဏ္ဏမစ္စရိယလို့ခေါ်တယ်ဓမ္မမစ္စရိယဆိုတာကိုတတ်တာတဲ့အတ္တိပညာတွေ တရားတွေကိုသူများကိုမသိစေခြင်းကိုယ်တိုင်သိခြင်းလေးဝတ်ထားလိုက်တယ်သူတတ်သွားလို့ရှိလို့ရှိရင်ငါမိသွားမှာဆိုလို့သူကတဆင့်နှိပ်ထားခြင်းတယ်အဲ့ဒီအကြောင်း၅ခုကြောင့်တဲ့တဝန်တူမှုတွေဖြစ်ပါတယ်တဲ့ဦးသာဓာတွေကိုခံစားခြင်းနဲ့သူတမမခံစားခြင်းနဲ့တဘောကိုဒါမစ္စရိယလို့မှားရမယ်ရိုးရိုး
ไม่มากันไม่สนใจเราไม่กูรู้เพื่อนเรามาสู้ลูกแต่เจ้าตัวยังสองบุกอาโก้ยาละดันดีงาพิเศษเนี่ยอันบุเออันชีบุเอค่ะมีมีอาจจะตัวรับมาพิเศษได้หูตัวมีอาจจะงาลูกมาพิเศษอาบุลูกเอลูกจะตบวงตัวเรื่องลูกขวบอะไรแต่เจ้ามีสวาบียาก็แต่เจ้ามีหัวเรื่องเนี่ยมา แต่จะมีงานชาวบ้านเลยเอชเบียร์เลยโลกมาลูเรียเตียวกับลาเรียเตียวกับยูโซเรียเตียวกับจันนาเรียเตียวกับซีเนียเลยเตียวกับสิงคโปร์สิเดียวกับสิงคโปร์มีสิบุลูดังซาดีกวนเลยเอริกวนเลยเจ้าหญิงอ่ะบริวารเลยพี่อาตัวเอต้ามิสเรียเอต้ามิสเรียฮะลูดังซาดีเวทอมลูกเด็กอันลูกสู้อะไรเตียงจูนคุปชิดเอสุราลีกูเลย เราบอกเรื่องเสียพี่เอาไปออกมาพิบัติเนาะเอาน้ากุ๊กซ่าเลยน้าตะคุ๊กอ่ะรู้ป่ะเลยกุ๊กซ่าดาวดอลาวเชิงกันไปแล้วเอ็ดตามมิสเรียกุ๊กซ่ากุ๊กซ่าสุดละก็อาจจะไม่เชื่อสิเลยสูจิเม่กุ๊กซ่าดูสิไอ้กูพิบีมาละก้าวดูสิไอ้กูพิบีมาละก้าวดูสิไอ้กูมาพิบีละก้าว นาวดาจะพังปูบ้านจริงตบแต่เราก็กูซาเลยสูรุ่นแรกตบก็รูรีมาอากุดูเนี่ยไปดูมามาเก่งยังบ้างเอ็ดรู้อากุดูเนี่ยมาเก่งเนี่ยจริงกันจ้ะรอแต่ข้าที่ยังมาเอ็ดรู้กูพิลล์บีเดอากุดูกูพยายามบีดอสิ่งสามีอย่างนี้ซาบีรออเมริ มาเราอาบุตรกูพิมพ์มีแกบีต้องข้าวบาเบลูดาวุฒิไม่ได้พิมพ์ได้มาน่าจะพังปูปัญญาละซึ่งมันก็เล่นมันก็ไม่ใช่ละดาวุฒิก็กูสารุกเนาะเด็กเจ้าก็รอกูตั้งในเนี่ยชิงคารุงอ่ะอายุเอ็งคงลงอ่ะชันนารุงอ่ะก็มุกุดูดีกูลุลงในบาลีตานเนี่ยเอริชิงคารุงอ่ะไม่ลุกขึ้นมีปุ๊บ กูเชิงอามาโรกูอ่ะไม่รู้ไหนหรอกตุ้มยากันตุ้มจะดังจะรู้เนี่ยเชิงเอาจังพิบีโรกาที่สั่งเอริเชิงการุงอ่ะมาลุ่มเลยส่วนงาแต่มาอยู่ที่เลสตุนเองนะพ่อจังยี่เลสอบิโดตุนเองนะพ่องาลุ่มตั้งในเดชเชิงการุงอ่ะงาไม่ลุ่มมีเกลี่ยจริง มาเชนีบีรุงอ่ะมาลุ่มมีเกลี่ยจริงลูกก้าวมุกุดูเรื่องลูกเต็มลูกได้เป็นเชิงคำมามาลุ่มมีเกลี่ยจริงลูกนอนนั่งจะพังปูบ้านจริงลูกก้าวกุศลลูกขอมาเลยที่ก้าวกุศลสุดเลยทบว่าเลยเป้เอ็มบันดังกูทุกข์ขับไปเนี่ยจะมาตุบาร์เลยอ๋อพามีรูตุบาร์เลยสุดเลยจริงแต่ชู้ สูรุษีแต่จู่อเบลีบุงยาวตัวเด็กจะมีนี่ฮะจู่จี้ลูกเด็กจู่จี้ก็อเบลีบุงยาวตัวนั่นสิจะมีสิถ้าไม่แม่เอริกกุ๊กซ่าจะมุ่งอเบลีบุงยาวตัวนั่นสิจะต้องมีอะไรดาวอิมบันดันตรีดาเซนิบุลูกอเด็กอุบมาโหรงะกระทบมีสวาปีเด็ดเด็ดรงะ เอ็มดังวินิจฉัยการออกกฎเท่านี้เนี่ยยังทำได้เลยเดี๋ยวนี้คือตัวเมื่อสุดหลอดสีบัวตื่นเลยเดี๋ยวเช่นกันมาสีละยุติยุทธ์เลยก็ที่นั่นมันนี่แหละเป็นมิ้งกูสัตว์สุดว่าส่วนบิลิกก็เปียกทัดตัวเป็นมิ้งสุราอัตชีเดทรวาเลมหุบที่เป็นมิ้งเนี่ย อาวุธสวัสดีเดียร์ด้วยเจ้าเนี่ยอาวุธดูมันเชื่อป่าวดูตัวยังฮะนี่เนี่ยรออาบักการอพิยาละปออาบักการอุบมาอาเปียนเบาสีเดอสีสีเดโอเคซงเวดูรู้กูกูชาใจเบาเดอันอาเปียนเบาเมอสีสีเดอตีกูซาโรเมสเวนอเรื่อยๆบ้า
ตะกาโกลงไปတော့กัปปิยังกรอหิโลโซပြီးတော့ကလက်သက်လေးနဲ့ဆက်တယ်ပြီးသွားတာအာမဒါကြီးလေးတဲ့အပြစ်ကြီးမဟုတ်ပါဘူးဒီကัปปิยังกรอหิတလို့กัปปิยังกรอหิဆိုတာကစားကောင်းလုပ်ပေးတယ်စားကောင်းလုပ်ပေးဆိုတာလက်သက်နဲ့ဆက်လိုက်တာ အဲ့ဒါလေးဆိုလိုက်ပြီးပြီးသွားပြီပဲ။ဒါမဲ့ဒီရဟန်းကပို့ပေါ်လေးပေါ့ဒါလေးကဘာမှလည်းအပြစ်မရှိဘူးဆိုတော့မလုပ်မိဘူး။ကိုနေ့လုံးမဲ့ဒီနေ့လုံးမဲ့နဲ့။ပြန်လုံလောက်လဲမူကနေ့လည်းကြည့်ရအဲ့ဒါသွားသည်တရိယာ။ဟာ။ဘေးမှလည်းဘယ်သူမှမရှိတော့။အဲ့ဒီဓာလေးကိုစွဲပြီးတော့ကပြန်တော့မူသွားတော့ငါးစီဖြစ်သွားတယ်။ တရိစံဖြစ်သွားတယ်အဲ့ဒါကုတ်ကုတ်ဆိုင်အလက်ချက်ပဲတောင်းတူးတဲ့ဟာဒီအကြောင်းတရားတွေကိုမသိဘူးဆိုရင်ဦးလုံးခဲ့တဲ့အမှုသူကဘလောက်မှမရှိဘူးအဲ့ဒါကိုပြန်ပြန်ပြီးတော့တွေးမိနေတာဆရာစီကိုလင်းလာရောက်လောက်ဆရာစီကိုဆွေးမြေ့ဘူးတယ်သူအဲ့ဒါကိုပဲဆွဲနေတာတယောက်ကတော့ဘာလဲဆိုလို့ရှိရင် သူကမြေးသားမောင်းနဲ့ပုဂ္ဂိုလ်ပါတဲ့ဆရာတင်နာမှာတယောက်ကြုံဘူးတယ်မြေးသားဒရိုင်မှာပေါ့ဗျအဲ့ဒီမြေးသားမောင်းရင်းနဲ့သူကလူတယောက်ကိုတိုက်မိတယ်ဒါဆိုလို့ရှိရင်အဲ့မြေးသားလမ်းပေါ်မှာသူကသူအတိုက်ခံလာလိုက်မူးတယ်လမားလိုက်ယူတယ်သဘာလားထိုင်နေတာတော့မသိဘူးသူ့ဘာမှမလဲအပြစ်လည်းမရပါဘူးဒီမြေးသားလမ်းပေါ်မှာသူကသူမလွတ်မလန့်နဲ့လုံနေလို့တိုက်သေးသွားတာကိုသူကအဲ့ဒါတွေးလိုက်တာ
เอริโลตะโบนามเลเดจิงจารองาตะคุลุงตาบีบีโซเรเอราหูจิซวยนี่โลชิงเนาะเอราเตจาบออเปเลบุถั่วจามาดาวดิกกุกกุซาโซราเอมะตันซัวเรเนาะตู้มิมิเปียวๆทาเมเอริมามานอกซงอฉุกกะมะนาโลกิงมะนาโลรากะเอดาวงโดชิงวงโดรากะเมสริยา လင်းငင်ချမ်းသာသည်ပြုပြီသူစီရဲ့မပြုတ်လိုက်မီသူစီရဲ့အတွက်ဆက်စုပ်အစွာကရိယာကိုနောက်ခါတပံပူပါတတ်တော့သို့တော်မှလောကုတ်ကုစားအဲ့လိုဒီဘုအိဒါမစ္စရိယကုတ်ကုစားဟိုအဲ့ဒီလိုဆောင်ဖို့နဲ့လေဆရာတို့ကရှင်းနေထားပါတယ်လို့ဒါကြောင့်ဒေါသရဲ့အစွဲဘွားဖြစ်တဲ့အိဒါမစ္စရိယ ကိုယ်ကိုယ်စားဒီသောတာမှုစိတ်နှစ်ပါးပါပဲရှင်းနိုင်တယ်အဲ့သောတာရဲ့အိတ်တာရဲ့မစ္စရိယကိုယ်ကိုယ်စားသောတာမှုစိတ်နှစ်ပါးမှာအပ္ပယာနဲ့လောဘမှုစိတ်တို့ဘောမှုစိတ်တို့ဟာရှင်းနိုင်တဲ့စေတသိက်အမျိုးစားမဟုတ်ဘူးလို့သောတာအောက်စုဖြစ်တယ်ဆိုတော့မထပြီးပဲကဲနောက်ဆုံး သုံးပါးတိနာနဲ့မိတာကတတွဲတိနာနဲ့မိတာကပြင်းရင်လဲအတူချုံရင်လဲအတူခွဲပြီးတော့မဖြစ်ဘူးဝီဇိကိစ္စကတော့ဝီဇိကိစ္စဒီတိနာနဲ့မိတာဟာမောဟမူမောဟစေတသိက်အမျိုးအစားဖြစ်တဲ့အတွက်ကြောင့်ဒီတိနာနဲ့မိတာဆိုတဲ့ ဆုံးတည်တဲ့ကဒီထိနာနဲ့မိတာဟာဘယ်မှာရှင်းတယ်လို့ဆိုလို့ရှိရဲ့เนาะဒီမှာပြထားပါတယ်ထိနာနဲ့မိတာဒီအာထိနာနဲ့မိတာဒီဟောဒီမှာအာဟုသို့တတင်ခါဒီကစိတ်၅ပါးမှာလောဘမှုလေးပါးမှာလည်းရှင်းတယ် သောသမှုတပါးပါပါရှင်အထိနာနဲ့မိတာကအဲ့ဒီ၅ပါးမှာရှင်တယ်ဝိဇိကိစ္စက၅ပါးမှာဝိဇိကိစ္စတပါးပါပဲရှင်တယ်ဒီဝိဇိကိစ္စအဲ့ဒီသုံးပါးဟာအာဟုသို့စေတသိက်ကဆယ်၄ပါးရဲ့နောက်ဆုံးနဲ့ဖြစ်တဲ့အတွက်ကြောင့်သူ့ကိုဆုံးတည်းလို့လင်္ကာလေးနဲ့တိုက်အောင်ဆုံးထားတာကဲဆိုကြည့်အောင်ထိနာ စိတ်ထိုင်မှန်းခြင်းသဘောစိတ်ထိုင်မှန်းခြင်းသဘောမေတ္တာစေတသိက်ထိုင်မှန်းခြင်းသဘောစေတသိက်ထိုင်မှန်းခြင်းသဘောစိတ်ကထိုင်မှန်းခြင်းကိုထိနာစေတသိက်ကထိုင်မှန်းကိုမေတ္တာဒီစိတ်နဲ့စေတသိက်ကခွဲဖြစ်သလားတွဲဖြစ်သလားတွဲဖြစ်သလားဒါကြောင့်ထိနာနဲ့မေတ္တာဟာတွဲဖြစ်နေသလားခွဲဖြစ်နေသလားတွဲဖြစ်နေသလားအမြဲတမ်းတွဲတဲ့ဖြစ်တယ်လို့မှတ်ထားပြရ ทีน่าဆိုတာတဲ့စိတ်ရထိုင်မှန်းခြင်းသဘောဟာဝရိယကင်းမဲ့တဲ့ပြင်းကြီးနေသူနဲ့တူတယ်လူပြင်းကိုတွေ့ဘူးလားတတန်းတန်းတဝါဝါနဲ့ဘာမှလည်းမလုပ်မိတ္တာကတော့တဲ့နလန်ထစာလူမမာနဲ့တူတယ်အာအင်ကုန်စီတလို့သူကြည့်ရင်ဖေးရတော့မောနေတဲ့လူမမာဒါတော့ทีน่าနဲ့မိတ္တာ စေတသိက်ကရှင်လိုက်တဲ့စိတ်တွေဟာထိုင်းမှန်ပြင်းပြီးသွားတယ်ထိုင်းမှန်ပြင်းပြီးသွားတယ်ထိုင်းမှန်ပြင်းပြီးသွားတော့ထိုင်းမှန်တော့ပြင်းတော့ဘာဖြစ်သွားလဲပြင်းသွားတယ်ပြင်းသွားတဲ့ပုဂ္ဂိုလ်ကဘာမှမလုပ်ချင်တော့ဒါကြောင့်ထိနာမိတ်တာဆိုတာတနည်းအားဖြင့်ငိုက်တာတရားပုဂ္ဂိုလ်ငိုက်လားအဲချင်းငိုက်တယ်သမင်းစားပြီးကြတယ် ဆရာတို့ဟိုလုံးကဆိုရင်တင်းနန်းတွေကိုသမင်းစားပြီးစတင်လို့ရှိရင်ဆရာတင်းနန်းတွေကတချို့ပုံပေါ်တွေကနေခံမြင့်မှန်ကြီးတတ်တာပါဆိုအော်သူမျက်စိမကောင်းဘူးဘယ်ဟုတ်မလဲဆရာပြောပြီဆိုရင်သူကကောင်းတဲ့ညံ့နေနေတော့ဆရာကတော်တော်ဘဝင်မြင့်နေငါတင်းနန်းတွေသူထောက်ခံတယ်ဘယ်ဟုတ်မလဲနိုင်တာဒါထိနာမေတ္တာဖြစ်နော်ဒါကြောင့်ထိနာမေတ္တာအကုသို့တဲ့တချို့ကမေးတယ် ကိုယ့်အကူငိုက်တာဘာဖြစ်လဲဘာဖြစ်လဲဘာသူဘာလို့လို့လဲဟုတ်ပါတယ်ဘာမှတော့မလုပ်ပြင်မယ်လို့အကုသို့ဆိုတာဘာလဲတဲ့
มิมิเนี่ยตัวเราก็ไม่ทิ้งใครหมดมันทำยังไงกูดูมิมิเนี่ยตัวเราก็ทิ้งใครหมดมันทำยังไงอากูดูสุดรอดตัวเมียกูไม่ทิ้งใครเป็นมือกูทิ้งใครเดียวแต่ยังไม่รู้ที่ไหนไม่ได้กูเมียสวาบยานิวรณะลูกหัวนิวรณะสุดรอดกูดูสิ่งไม่ยากเอาสันติยาดีกูเมตยาดีกูไม่ยากเอา วิปัสสนาธรรมดาภาวนาเรื่องไม่ยากเอานอกเสียไปเป็นตัดพิจิตรยาบ๊อบดีดีมาลงเนี่ยเสียรู้เดียร์ใจเนี่ยนี่มาอันนอกเสียจริงนักขวาตัวรถขับไปนะที่นั่นไม่ได้เลยได้เลยที่นั่นไม่ได้พิจิตรเนี่ยเราดอกกุกรรมฐานอายุประมาณสิบกว่าเป็นลูกมังกรทารกแต่ที่นั่นไม่ได้เนี่ยไอ้เบี้ยวร้านเนี่ยมันดูบุญเนาะ เนี่ยใจใจไอ้เบี้ยวตัวละก็ผู้เวนเซ็งเนี่ยไอ้เบี้ยวตัวเอร่าอากูตุกูตุไม่ใช่ผู้ที่นั่นไม่ได้ก็ไม่เบี้ยวแต่เบี้ยวเลยดูเจ้าหน้ามาเบี้ยวเนี่ยเจ้าเรตัวเนาะเอรุ่นมาเบี้ยวแต่เบี้ยวเลยมาไอ้ยาดักคันนี่ละไงนี่เดี๋ยวว่าไอ้เบี้ยวละไอ้เบี้ยวเนี่ยดูเจ้าเบี้ยวจีบแล้วเงาสูงจะพูดจีละเนาะดังนั้นไอ้ยาดักดีข้าบิดาเนี่ยละ แต่ละอากุตุพี่เราผู้เสียงานนี่พี่เราอันนี้มาเจ้าเนี่ยเดี๋ยวที่นั่นมีดับเชื้อเดือดรู้ว่าเดี๋ยวจะจ้าละมันจ้าจะเช็ดจ้าจะเช็ดแต่ที่ยาจะเช็ดไม่ยาจะเช็ดแต่ที่กินลงนี่เดี๋ยวนักการุอากุตุพี่บอกแต่ยังที่นั่นมีดับบ่บ่แต่นั่นมองไม่ได้กุตุที่ยาดีกว่าจำไม่ผู้ที่ยาดีกว่าเราตามไม่ได้ที่ยาเด็ดแต่ยังที่นั่นมีดับสุดาฮะเป็นยามา ฉันเลี้ยงสุ่ยอากุตุสิฉันน่ะบ้ามาไปฉันเลยแล้วไอ้เนี่ยบีไอ้เนี่ยบีสุ่ยกุตุสิละอากุตุสิละรู้แบบพี่จีพี่ไหมรู้แบบพี่จีพี่ไหมไอ้เนี่ยบีเราไอ้ยาดาลิขันนี่ละแล้วรู้แบบสิบไอ้ที่ไอ้เนี่ยเราลิบจะเดือดรู้ว่าเราเปิดแบบพี่จีละเอาเนาะแล้วไอ้เนี่ยจะไอ้เบี้ยวนี่ละจะรู้อยู่สามเลยแล้ว วิสิกิสาได้สมัยวิสิกิสาพยาธิอาสาดีมั้ยไหนพยาธิอาสาดีมั้ยยมมาจินตบอยมมาจินตบอวิสิกิสาสุราได้พยาธิยาบอมายงจีดาวตันเตยาผิดดาวดายรณาตมะเนี่ยกังกังอจุติยาบอมาตันเตยาผิดดาวดาวิสิกิสาอะไรวิสิกิสาสุราฮะโลกิเนเปมา เฮ้ตูเนี่ยตูเนี่ยงัดตันเนี่ยพี่เด้ดามาบ่าวยันนั้นตัวมันเนี่ยกังกังจุดยาบุมาเนี่ยตันเนี่ยพี่ตาหุบไปหุบมาไม่ละเฮ้พยาสุราเฮ้ตัวบ่าวมามวยมวยจริงสกัดอยู่เลยเป็นมาเลยมโหดัตถามวยมวยจริงเสียงเราเนี่ยกันบีร์บาลีบาลีเนี่ยเสียงเราบ่เสกุบุฮะ มวยมวยจีบเอาอะไรเวดันเนี่ยมีมวยมวยจีบเบบีเบบีมาเบบีบาลูบุเลยฟลูโบอ่าเต็ดดามินดามาโลมันนี่มาพัวพัวจีเอ็กโคอามาเดมิโลกาดาเต็ดโคอามาเดมิโลกาดาเซ็ตโคอามาเดมิโลเลนโยเล่ทาวูรามวยมวยจีบเอาเลยเอร่าวูจ้าเลยดอกพยายามโมลูบากว่าหกเชมาหกมาบ้า ดาวิสิกิจจ์อ๋อพยาบาลมาตั้งเนี่ยพี่เอ๊ะเนี่ยสวาบยาการกันยังจุดยาบมาการเจ้าหนี้ก็เขาเลยนี่มีรูดีการตะคุยเรื่องลงยังเสด็จกองเนี่ยเลวสุดที่ตัดเลยสิเสด็จกองตะขัดได้ยังใช่ไหมสิเรื่องอมุ่ยเนี่ยนี่ขยันไหมสุร ตัดจากติจิงใช่อมวยเนี่ยตัวอมวยเนี่ยอีสุฮอบบามาละวิสิกิสาพยาบอมาเตยาบอมาตังกาบอมากังกายจุดยาบอมาตันเตยาพิจดาววิสิกิสาลูเอริวิสิกิสาทีเดลันนักขวานะยาวเนี่ยดูเนี่ยดูเลยเดทีละมันละทีละมาละลูอามาอามาบอมามาวิเคราะห์เด็ด ตบอลีกูดาวิสิกิจาลูกคนเดียร์เอรูอาม่าพยายามที่จะกังกันจุดยาบอมาตันเดียพิจิตรสุเย่ตุรี
มากองเนี่ยดูเสียดิโลบิบ่ห่มเจมาห่มมาบากว่ามากองเนี่ยลูกนี่แหละฉันน่ะนี่ล่ะเว้ยมากองจุเป้เจมาเป้มาบาสวยตุบาลงเลยมากองน่ะลงมาบ่ถ้าตูแลอากุตุเดมาบาเดแต่จังตะโพอมันสู้ซ้ําเปลี่ยนเลยเนี่ยไม่อ่ะเว้ยนั่นเตยอ่ะยุ่งมาชุบมัดชูตาวิสิกิสาดิเด้อะดิวิสิกิสาก็รอ เบสิกน่ะตั้วดูแล้วရှင်ဖြစ်တယ်လဲဆိုရင်တော့ဟောဒီမောဟမှုဝိဇိကိစ္စတဘာမှာပဲရှင်းပြီးတော့ဖြစ်တယ်အဲ့တော့အာဟုသောစေတသိက်တဲ့မှာဝိဇိကိစ္စစေတသိက်ကိုစတပြထားရသူကထူကြတယ်ဘာကြောင့်ထူကြလဲစိတ်တစ်ခုတည်းမှာပဲရှင်တဲ့စိတ်ဟာအဲ့ဒီဝိဇိကိစ္စပဲရှိတယ်ရန်တဲ့စေတသိက်တွေဟာတဘာမှာကရှင်တယ်နေကြည့် မောစတုတ်၄ပါးဆိုရင်အာဟုတုစိတ်တိုင်းမှာရှင်တယ်အများကြီးမှာပဲရှင်တယ်လောသတိ၃ပါးဆိုရင်ဟောဒီလောဘမှုစိတ်၈ပါးမှာရှင်တယ်ဒေါသတုတ်၄ပါးဆိုရင်ဒေါသမှုစိတ်နှစ်ပါးမှာရှင်တယ်ဥဒ္ဒေသဆိုရင်အာဟုတုစိတ်၁၂ပါးစလုံးမှာရှင်တယ်တို့တော့ဝိဇိကိစ္စကြတော့ဟောဒီဝိဇိကိစ္စစိတ်တစ်ပါးထဲမှာပဲရှင်တယ်ဒါကြောင့်စိတ်အနေဆုံးရှင်သော စေတသိက်ကိုပြောပါဆိုရင်စိတ်အကျင့်စေတရားနဲ့စေတပါဝိဇိကိစ္စတပါပဲရှိတယ်စိတ်တပါတဲ့ဘုပဲသွားရှင်းတာဝိဇိကိစ္စတပါပဲရှိတယ်အဲ့ဒါလေးလေမှတ်သားပြရမယ်နော်ဒါကြောင့်အာဟုသူစိတ်၁၄ပါးကုန်သွားတဲ့ချိန်ကကြတော့အောက်မှာစာမျက်နှာ၁၀၅မှာဌိနမိတ္တဟာအာဟုသူဆိုရင် တယ်လို့ဆိုရင်ညာဟန္တာဒီမှာဌိနမိတ္တာဒီဖြစ်လာလို့တန်တရားဖြစ်မှာဆိုလို့ညာဟန္တာပုဂ္ဂိုလ်များဒီအိတ်ချိန်တန်တော့ခါခန္ဓာကိုယ်မရှင်လန်းညှို့နှွမ်းတဲ့ဖြင့်အာယုံကဆင်းနေပြီးစိတ်စက်တည်ရှေ့ဖို့နောက်ဖို့နဲ့ဌိနမိတ္တာမပါဘူးဌိနမိတ္တာဆိုတာဘယ်အချိန်ကမှဖြစ်တာလဲဆိုရင်မအိတ်ခင်နဲ့အိတ်ရထားစာမှဖြစ်တာဒါကိုပြောတာ အချင်းရွေညှို့နှံမှုဟူသည်ခန္ဓာကိုယ်၌သာမှာဘိဒ္ဓတက်ပြင်းများနေတယ်ညာနေကြအချင်းခန္ဓာညှို့နှံတွှတ်ရှုံ၍အိတ်တကယ်လို့ဖြစ်တယ်လောကနာအချင်းဟူသည်တွာလာလှုပ်ရှားခန္ဓာကိုယ်ညှို့နှံမှုကြောင့်လည်းအိတ်ဒါကပြင်းမှန်းလို့လည်းအိတ်တဲ့ဌိနမိတ္တာအတွေ့အကြုံလည်းဖြစ်ဤပုထုဇဉ်နဲ့တက္ကပုဂ္ဂိုလ်တို့ကလည်းတဲ့ခန္ဓာကိုယ်ပြင်းမှန်းရရလည်းအိတ်ပျော်သွားတယ်လို့ဌိနမိတ္တာ
ဒီတော့ဘနာစိတ်တွေကတော့အာတော့ဘနာစိတ်30အဲ့ဒီအာတော့ဘနာစိတ်30မှအပတရားနဲ့စိတ်တွေကိုတော့ဘနာစိတ်လို့ခေါ်လိုက်တာပါပဲဒီကနေပြီးတော့ဒီအာဟုသောစိတ်ဆန္ဒပါနေအာဟိစိတ်ဆက်ရှိပါဒီနှမျိုးက30ရှိတယ် အဘုဒ္ဓဆိတ်ဆိုတာတဝိစ္စဒုက္ခဝိပါကလက္ခဏာတဲ့မကောင်းတဲ့အကျိုးကိုပေးလို့သူကမသိတယ်တဲ့အတွက်ကြောင့်သူလည်းအာသောပနာအားရစိတ်ဆက်ရှိပါကြတော့ဖရာရဟန္တာတွေပြုံးရတဲ့စိတ်တွေပါတယ်ဒီမှာ ဒီဘက်ကစက်တော့ခါစီကားဆိုတာကကုသိုလ်အကျိုးပေးလို့ကြောက်ကောင်းတာတွေကိုမြင်ရတယ်ကောင်းတာတွေကိုကြားရတယ်စိတ်ဖြစ်ပါတယ်ဒီလိုဆိုရင်ဒီအားရစိတ်ဟာကောင်းတဲ့ဘုရားရဟန္တာတို့ပြုံးရတဲ့စိတ်တွေပါရတဲ့သူကြတော့ဘာဖြစ်လို့အာသောပနာစိတ်လို့ခေါ်ရလဲဆိုတော့သောပနာစေတသိက်25နဲ့5ပါးနဲ့မရှင်လို့ အားရစိတ်ဆက်ရှိပါကြတော့အာသောပနာလို့ခေါ်ရတယ်ဆေရှင်စေတသိက်ရှင်တွေကိုဆရာတို့ကြည့်လိုက်လို့ရှိရင်အားရစိတ်ဆက်ရှိပါဟာအညတမစေတသိက်73ပါးနဲ့ရှင်တယ်အားရစိတ်မှာမကောင်းတဲ့အာဟုသောစိတ်25ပါးနဲ့လည်းမရှင်ဘူးသင့်တယ်တဲ့သောပနာစိတ်စေတသိက်25ပါးနဲ့လည်းမရှင်ဘူးသူက ဒီအညတမစေတသိက်73ပါးနဲ့ပဲရှင်တဲ့အတွက်ကြောင့်သူကြတော့သောပနာစေတသိက်တို့နဲ့မရှင်လို့အာသောပနာစေလို့ခေါ်ဆိုရခြင်းဖြစ်ပါလေအဲ့ဒီအာဟုသောစိတ်ဆန္ဒပါးနဲ့အာဟိစိတ်ဆက်ရှိပါးကိုပေါင်းလို့တဲ့30ရတယ်အဲ့ဒါကိုအာသောပနာ30လို့ဆရာရှင်းခဲ့တယ် အဲ့ဒီအာသောပနာ30မှာအပတရားနဲ့ကာမသောပနာစိတ်25နဲ့4ပါယူပသောပနာစိတ်က15ပါအရူပသောပနာစိတ်က12ပါလောကုတ္တရာစိတ်အကျင့်ရှိအကျယ်40ဆိုတာကလောကုတ္တရာသောပနာစိတ်အကျင့်ရှိအကျယ်40ဆိုတော့ပေါင်းလိုက်လို့ရှိရင်ဒီမှာသောပနာစိတ်ပေါင်းဘယ်လောက်ရှိသလဲဆိုရင်အကျင့်59 အကျယ်90နဲ့တပါးရှိပါတယ်အသောပနာစိတ်တွေပေါ့နော်စိတ်တွေကိုနှမျိုးခွဲလိုက်တော့အဲဒီသောပနာစိတ်အကျင့်60ကို90တပါးမှာရှင်တဲ့စေတသိက်တွေကိုကြည့်လိုက်လို့ရှိရင်အညတမစေတသိက်73ပါးကတော့ဒါကအသောပနာပါတော့၎င်းသောပနာပါတော့၎င်းနှစ်ဖက်ရှင်နိုင်လို့အညတမစေတသိက်ကဒီသောပနာစိတ်တွေမှာရှင်ပါလေ နော်စိတ်ကသောပနာဖြစ်တဲ့အတွက်ကြောင့်စေတသိက်ကလည်းသောပနာစေတသိက်ပဲရှင်တော့ဒါကြောင့်သောပနာစိတ်တွေကိုရှင်တဲ့စေတသိက်တွေကိုကြည့်လိုက်ရင်အညတမစေတသိက်က90ရစေတသိက်ဖြစ်တဲ့အတွက်ကြောင့်73ပါးလည်းရှင်ပါလေနော်သောပနာစေတသိက်25နဲ့5ပါးလည်းပဲသောပနာစိတ်တွေမှာပဲရှင်တဲ့အတွက်ကြောင့်ရှင်ပါလေ ဒါကြောင့်သောပနာစိတ်ပြမှာရှင်တဲ့စေတသိက်တွေကိုကြည့်လိုက်ရင်စေတသိက်ပေါင်း30နဲ့10ပါရှင်းပါတယ်ဒီနေရာမှာဒါကြောင့်စိတ်ဆိုတာစိတ်နဲ့စေတသိက်တို့ဒီအညမြညာလည်းဖြစ်တယ်သဟာသာလည်းဖြစ်တယ်ဒါဝိပဿနာလေးသနာတော်မှာ သတ္တရောခန္ဓာအရူပိနောအညမြညာသဟာသာလပိစိနာပိစိယောတဲ့ဒီစိတ်နဲ့စေတသိက်တွေဟာရှင်တဲ့အချိန်ခါကိုဒီစိတ်နဲ့စေတသိက်တွေရှင်တာကိုတော့တံပယုတ်လို့ဆရာပြောခဲ့တယ်တံပယုတ်ဆိုတာရှင်တာဒါကြောင့်အဘိဓမ္မာတရား၅ပါးထဲမှာတံပယုတ်တရားဟာဘာလို့လဲလို့ဆိုရင်စိတ်နဲ့စေတသိက်ကိုတံပယုတ်တရားလို့ခေါ်တယ် အဲ့ဒီ တံပယုတ်ရှင်းမြန်းရင်လည်းတဲ့
Inya minya, di sini di sini dekha. Abya Allah, ambil dah help you di rumah. Tuah seni ni. Abya Allah tuah, ambil dah help you ni ada. Inya minya lu solusi. ต้องจ้องจ้องกูตีเลยเนี่ยแต่เจ้าเศร้าเลยเนี่ยจานเนี่ยเจ้าอ่ะยัดดีมันในไหนทุนนี้เราเอาไหมดีตะโบกูจริงๆอาเพียงเสียเลยลูกไม่ใช่เสียจะได้กันเลยเป็นรู้ว่าไม่ใช่ไหนมาเสียจะได้มาบ้านเลยเสียหายเลยอินยามินยาตะโบยาเป็นรู้ว่าเสียเลยลูกไม่ใช่ไหนมา ดีเซนเนี่ยเสด็จได้ดีอ่ะอเปญอัลลันเนี่ยเป็นอมิตาเฮปุกเนี่ยจ้ะเลยนาวดุริยะก็ผิดเปลี่ยนเองแหละตะหาสาละเสร็จชุบเสด็จได้เลยตะบะละชุบบลูอ่ะมาอะยังเนี่ยไม่ชุบผิดบ่ลาเปลี่ยนเองแหละบลูก็มาอะยังมาปอบดีเซนเนี่ยเสด็จได้หาจะเปลี่ยนเนี่ยผิดบ่ลาจริงจะเปลี่ยนเนี่ยชุบป่าจริงสิได้ลูก ဒီစိတ်နဲ့စေတသိက်ကိုတလူလေးသဘောနဲ့ပေါက်ပြရဒါဘုအစံဒီသနာတော်မှာတော့နှစ်ချက်ပဲဟောပါလေအညာမညာလည်းဖြစ်တယ်ဒါအစားလည်းဖြစ်တယ်စေတသိက်ဘက်မှာကျတော့စေတသိက်ရဲ့လက္ခဏာကိုဆရာတို့ရှင်းနေတော့ကဒီစိတ်နဲ့စေတသိက်တို့ဒီတဲ့ဖြစ်ချုပ်မီအာတူလေးပြတဲ့ဟောဒီစေတသိက်က စိတ်နဲ့ရှင်နဲ့လေမှာတူတဲ့အချက်၄ချက်တူကြတယ်စေတသိက်ဆိုဒီမှာစိတ်ဖြစ်ရင်တူတဲ့တပြိုင်နဲ့ဖြစ်တယ်ဒါကိုဖြစ်တူနောက်စိတ်ချုပ်ရင်လည်းပဲစေတသိက်ကတပြိုင်နဲ့ချုပ်တယ်ဩချုပ်တူမြင်ရလဲတူတယ်တဲ့စိတ်ကစကု ဝိညာဉ်ဆိုတဲ့စိတ်ကစကုဝတ္ထုမှာမြင်အဲ့ဒီစကုဝိညာဉ်မှာရှင်နေတဲ့စေတသိက်ကလည်းစကုဝတ္ထုပဲမိပါတယ်စကုဝိညာဉ်ကမိတာတတ္တစကုဝိညာဉ်ဆိုတဲ့စိတ်မှာရှင်နေတဲ့စေတသိက်တွေကတတ္တမမိပါဘူးတဲ့ဒါကိုအမိယတူတယ်လို့ခေါ်တယ်နော် อายุเนี่ยตุบาเลยเด้สึกก็อยู่บายุงก็อายุอยู่เองไอ้สิทธิ์แท้มาบาเลยเสดตะเด็ดเนี่ยอยู่บายุงก็ไปอายุตุบาเลยเด้ตะติตะชาคว้จาพี่รออายุไม่อยู่บาวเด้ไอ้เราตูเลียบาลูกขอเด้ถ้าอย่างเสดตะเด็ดเนี่ยลักษณะของเราพี่ชุบมีอาตูเลียบาลูก เอ้าล่ะสิงห์เนี่ยบาดกูประทานเลตนาโดนแล้วแหละเว้ยมีอยู่ในเสตตะไดกะสึกกูมีอยู่ในมะกะกูสิงห์เนี่ยเสตตะไดกะแหละอเปญอลันอัญญะมัญญะเลยยาได้หลุประทานมาตะคาตัดไปแล้วผิดสวยไปแล้วฮ้อเปญนะฮาซาละเลยผิดเลยหลุฮ้อเปญเลยถ้าอย่างสิงห์เนี่ยเสตตะไดกูดิโล တွဲပြီးတော့လည်းပဲသိရမယ်ခွဲပြီးတော့လည်းပဲသိရမယ်ဒီပညာရတဲ့ခုနဲ့လည်လာတဲ့အချိန်မှာဒါကြောင့်သောပနစိတ်တွေမှာရှင်တဲ့စေတသိက်တွေကိုကြည့်မယ်ဆိုရင်တော့အင်းညသမဆေတသိက်73ပါးနဲ့ရှင်ရပါတယ်ဒီမှာသောပနစေတသိက်25ပါးနဲ့ရှင်ရပါတယ်အင်းညသမဆေတသိက်73ပါးရှင်မှစိတ်ဆိုတဲ့သဘောကဖြစ်လာမှာပေါ့ဖြစ်လာတဲ့စိတ်က အင်းညသမဆေတသိက်73ပါးရှင်ယုံနဲ့အာဟုသောသဘောကုသသောဘောမျိုးရှိသေးဘူးစိတ်ဖြစ်ယုံမရှိသေးတယ်ဒါကြောင့်အာဟုသောစိတ်တွေကိုစေတသိက်တွေတင်နေတော့ကလည်းဒီအင်းညသမဆေတသိက်ရှင်ယုံနဲ့စိတ်ဆိုတာဟာအာဟုသောသဘောမရှိသေးဘူးလို့အာဟုသောစေတသိက်ရှင်လိုက်တော့မှအာဟုသောစိတ်လို့ဖြစ်သွားတယ် ဒီလိုပါပဲစိတ်တစ်ခုကိုအင်းညသမဆေတသိက်73ပါးရှင်နေရင်စိတ်ဆိုတာဖြစ်သွားပြီဒါနဲ့ဒီစိတ်ဟာသောဘနာဆေတသိက်25ပါးရှင်မှ
ตบนะสิทธิ์ได้25บาโอ้ตบนะสิทธิ์ได้25บาโอ้ตบนะตาธารณะ19บาตบนะตาธารณะ19บาวิรติ3บาวิรติ3บาโอ้เลี้ยงอยู่คว่ยจักพี่รอลีลาบ่รู้ได้เพราะฉะนั้นสิทธิ์ตบนะสิทธิ์ได้25บาโอ้ตบนะสิทธิ์ได้25บาโอ้ตบนะตาธารณะ19บาตบนะตาธารณะ19บาวิรติ3บาวิรติ3บาอัปปัญญานะบาอัปปัญญานะบาวิญญ์ได้3บาหุ่ยวิญญ์ได้3บาหุ่ยวิเลี้ยงอยู่คว่ยจักพี่รอลีลาบ่รู้ได้เพราะฉะนั้นสิทธิ์ตบนะสิทธิ์ได้25บาโอ้ตบนะสิ
สิทธิ์ที่สิทธิ์ที่นะเสดุเสดตั้งไปอยู่ป้องสัตว์ลาบิเมลุตูรู้เนี่ยตะโบละขณะก็เปี่ยวไม่ทราบอุปมาส่วนเองเสียรู้สัตว์ลุบมรู้ส่วนแรกที่เสือกตะการุปยายีรู้ป้องสัตว์ลาบิเมลุ ဘာလို့ပဲရောပြီးတော့ပွေးပြီးမယ်လို့ပြားရည်ရလဲသူ့ရဲ့သဘောလက္ခဏာကိုသူပြောက်မသွားဘူးဒီလေးခုစလုံးရောလိုက်တဲ့အချိန်မှာအရသာလင်းမျိုးစလုံးဟာရှင်းနေတာပဲပြောက်မသွားဘူးဒါပေမဲ့တစ်ခါတည်းမှာလုံခဲ့တဲ့သဘောအရာချင်းရှားတာလည်းရှိတယ်ဒီ သဘောလက္ခဏာဆိုလည်းသူ့ရဲ့အာဟုပျောက်ပြသွားอยู่မရှိဘူးထိုးနေ၎င်းမဲ့စေတသိက်တွေကလည်းသူ့သဘောလက္ခဏာကိုစီကိုစီကိုစိတ်နဲ့အခြားစေတသိက်တွေနဲ့ပေါင်းဆက်လိုက်တဲ့အချိန်မှာမိမိရဲ့သဘောလက္ခဏာပျောက်ပြမသွားဘူးအဲ့ဒီပျောက်ပြမသွားဘဲနဲ့စိတ်ရဲ့ဆွေးတက်တွေကိုပေါ်အောင်ဖော်ဆောင်ပေးရတဲ့အတွက်ကြောင့်ဒီစေတသိက်တွေကိုလေ့လာတဲ့အချိန်ခါမှာ နံပါတ်1သဘောလက္ခဏာကိုသိဖို့လိုအပ်တယ်ဒုတိယဒီစေတသိက်တွေကိုလေ့လာတဲ့အချိန်ခါမှာမိမိခန္ဓာမှာရှိတဲ့ယုတ်နံယုတ်ဆိုတာတော့ယုတ်ပေါ့နံဆိုတာကြရင်တော့ဟောဒီစိတ်နဲ့စေတသိက်နှစ်ခုပေါင်းရင်နံလို့ခေါ်တယ်ဒီနံတရားဆိုတဲ့စိတ်နဲ့စေတသိက်တွေကသူ့အလုပ်တွေကိုသူ့ရဲ့ function သူလုတ်တဲ့အချိန်ခါမှာမိမိတို့ကငါလုတ်တယ်ငါမြင်တယ်ဒီလိုသွားသွားပြီးတော့ငါလို့သွားထည့်တာတကယ်တော့ပရမတ်သတ္တရားတွေကသူ့လုတ်သူလုတ်နေတာဥပမာမြင်တယ်မြင်တဲ့ဆိုတာကကိုယ်ခန္ဓာမှာရှိတဲ့နံတရားထဲမှာဖြစ်တဲ့စိတ် အကျဉ်းချုပ်စိတ်ကိုအကျယ်တရား28လက်ပါးထဲမှာရှိတယ်စက္ကုဝိညာဉ်စိတ်ကမြင်တာမြင်လုံးကလည်းမမြင်ဘူးမျက်စိဆိုတာကအဲ့ဒီစက္ကုဝိညာဉ်ရဲ့မိယတရား၃ခုအနေနဲ့သူကလုတ်ပြရတာမျက်စိကမမြင်ဘူးအဲ့ဒီမျက်စိကိုပြီးပြီးတော့နေတဲ့စက္ကုပဇာတာကိုပြီးပြီးတော့နေတဲ့စက္ကုဝတ္ထုကိုပြီးပြီးတော့နေတဲ့ စကုဝင်ငင်ကလာမြင်တယ်ဘယ်မှာငါမြင်လို့လဲငါဆိုတာဘာလို့လဲငါဆိုတာခြေလေးလက်တွေကောင်းနေကိုစုပေါင်းပြီးတော့ဒီတရတ်ကြီးကိုငါလို့ထင်နေတာငါလို့တဲ့ငါမြင်တဲ့ငါသွားတယ်ငါမမြင်ပါဘူးစကုဝင်ငင်ကမြင်တာဘယ်လိုအပ်ရတယ်သောတာဝင်ငင်စိတ်ကကြားတာအဲ့ဒီသောတာဝင်ငင်စိတ်က ပြားနိုင်အောင်လို့အဲ့ဒီသောတာဝင်ငင်စိတ်နဲ့ဟောဒီကစိတ်ဆိုင်ရာစိတ်တွေကပေါင်းပေးရတယ်။တန်ပိယုတ်တာ။အဲ့ဒီစိတ်နဲ့စိတ်တွေပေါင်းလိုက်တော့မှမြင်တယ်ဆိုတဲ့ဥစ္စာကိုဖြစ်ပေါ်လာတာ။ဒါကြောင့်မလို့ဒီစိတ်တွေစိတ်တွေကိုနံတရားတွေကိုလေ့လာလို့ရှိရင်အော်ငါမြင်တာမဟုတ်ဘူး။ငါကြားတာမဟုတ်ဘူး။ ဘုပရမဇ္ဇတရားကသူ့အလူလုပ်နေတယ်ဆိုတဲ့သဘောလေးကိုလည်းပေါက်အောင်သဘောပေါက်ရင်ဒါလက်ခါရတိတိကွာတယ်လို့ခေါ်တာပါပဲအဲ့ဒီဘာဝနာစိတ်နာမေယဘာဝနာမေယညာကိုဆိုက်အောင်ဆရာတို့စေတသိက်ကိုလေ့လာလို့လိုပါတယ်ဒါကြောင့်မလို့အခုစေတသိက်90နဲ့နှစ်ပါးထဲမှာနှစ်ပါးကို စိတ်တွေကိုရှင်းတဲ့နေရာမှာသဘောချင်းမတူတဲ့အတွက်ကြောင့်စေတသိက်90နှစ်ပါးကိုအပိုင်း3ပိုင်းပဲလိုက်တဲ့အချိန်ကကြတော့ဒီအင်းရတ္တမ14ပါးကိုဆရာရှင်းလိုက်ပြီဖြစ်ပါတယ်။နေအာဟုဆိုစေတသိက်14ပါးကိုလည်းသဘာချင်းသဘာချင်းလက္ခဏာကိုရှင်းပြပြီဖြစ်ပါတယ်။ခုတောပနာစေတသိက်20နဲ့5ပါးကိုလည်းပဲထပ်မှန်ပြီးတော့ဆရာက ရှင်းအောင်မှာဖြစ်ပါတယ်90နှစ်ပါးမှာ
มันเนี่ยลงอ่ะ13บาเนี่ย14บาဆိုတော့20เนี่ย9บาရှင်းပြပြီးတော့ခုဆက်လက်ပြီးတော့သောဘနာစေတသိက်25ပါတဲ့သောဘနာဆိုတာတင့်တယ်တဲ့ကောင်းမှုနဲ့စေတသိက်တွေလို့အဲ့ဒီပဲရပါတယ်လို့မတင့်သူ့ရဲ့စံပြင်မဲ့မတင့်တယ်တဲ့ဒါကိုတော့အသောဘနာလို့ခေါ်တယ်ဒါကြောင့်မလို့ခု သောဘနာစေတသိက်25ပါးကိုအုပ်စုကြီးလေးစုခွဲပြီးတဲ့အချိန်မှာပထမဆုံးသောဘနာသာသနာဆိုတဲ့ဟာကိုဆက်ရှင်းပြပါမယ်။ကဲပူဇော်ကြည့်အောင်သောဘနာသာသနာသောဘနာသာသနာစကောပါစကောပါသောဘနာဆိုဒီမှာသောဘနာဆိုဒီမှာသောဘနာစိတ်တိုင်း၌ ตาธารณะตาธารณะชินโซชินโซสิริเดชสกุบาဖြစ်ပါသည်စိရိစကုဘာဖြစ်ပါသည်ဟောသူအသေးပေကကိုသာသာရဏဆရာတို့အုပ်စုကြီး၃ခုမှာตาธารณะဆိုတာဟာတစ်ခုချင်းပါတယ်လို့ရှင်းပြနေတယ်ဟောဒီ အင်းရသမဏမတ်တိအုပ်စုဖြစ်တဲ့အင်းရသမဏစေတသိက်မှာလဲသဗ္ဗစိတ်တာသာသရဏ။ဟောသာသရဏ။သဗ္ဗအလုံးစုံသောစိတ်တာစိတ်တို့နဲ့သာသရဏရှင်ရတဲ့စေတသိက်ခုနပါတဲ့။ဒီသာသရဏလို့ဆိုရင်ဘယ်လိုနားလည်ရမလဲဆိုရင်စိတ်တွေကိုသွားရှင်နေဆိုလို့ရှိရင် 9ပါးဆိုရင်အဲ့ဒီ9ပါးလုံးကမကွဲတော့အမြဲတမ်းတွဲနေတယ်။တဘောင်းနဲ့နေတဲ့စေတသိက်သာသရဏဆိုတာတဘောင်းနဲ့ပွားရှင်ရတာ။ဒါကြောင့်သူ့ဝိုင်းပေးခဲ့တယ်။ဒုတိယအာကုသိုလ်စေတသိက်14ပါးထဲမှာလဲသာသရဏတစ်ခုပါတယ်။သဗ္ဗကုသလသာသရဏစေတသိက်သို့မဟုတ်မောစတုလေးပါ နဘာဆိုတဲ့အဓိပ္ပာယ်ကိုလည်းရှင်းပြပြီးပြီ။နဘာဆိုတာအလုံးစုံသောရေးချကအ။နဘာအလုံးစုံသောအကုသလအကုသိုလ်စိတ်တို့၌အလုံးစုံသောအကုသိုလ်စိတ်တို့၌အလုံးစုံသောအကုသိုလ်စိတ်ဆိုတော့အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်ကအကုသိုလ်စိတ်က15ပါးနဲ့ပုံမှာမရှိပဲ။အဲ့ဒီ15ပါးစလုံးပါ။သာသာရဏပါဝင်ရတဲ့ စေတသိက်တွေ။ဒီ၄ပါးမပါရင်အကုသိုလ်စိတ်ကိုမဖြစ်ဘူးလို့ဆရာရှင်းခဲ့တယ်။ထိုနေ့၎င်းမှာစိတ်သဗ္ဗစိတ်တာလို့ဆိုတဲ့အပြည့်နဲ့ကိုကအလိုလိုသိရမယ်။အလုံးစုံသောစိတ်ဆိုတာနဲ့စိတ်ဆိုတာအကျဉ်းရှိစေကိုအကျယ်တရား25ပါးကိုပြောတာ။ဒီမှာတော့သဗ္ဗစိတ်တာလို့ပဲပြောလိုက်တာ။ကိုကနားလည်ရမှာအလုံးစုံသောစိတ်ဆိုရင် စိတ်အကျဉ်းရှိစေကိုအကျယ်တရား25ပါးကိုဆိုလိုတာအဲ့ဒီစိတ်အကျဉ်းရှိစေကိုအကျယ်တရား25ပါးလုံးမှာသဗ္ဗစိတ္တသာသရဏကရှင်မစိတ်ဆိုတာဖြစ်လို့ရတယ်။ဒါကိုစိတ်တိုင်းစိတ်တိုင်းမှာအကုန်လုံးပါရတဲ့အတွက်ကြောင့်သဗ္ဗစိတ္တသာသရဏခုနှလုံးကိုနေရာတိုင်းမှာသူ့မျက်နာလို့ဆိုရလောက်အောင် စိတ်တိုင်းစိတ်တိုင်းမှာသူကြီးတဲ့ပါတယ်။ဒါနေရာတိုင်းမှာသူမျက်နှာ။နောက်ဒီသဗ္ဗစိတ္တသာသနာခုနှလုံးမပါရင်စိတ်ဆိုတဲ့သဘောတရားကဘယ်လိုမှမဖြစ်နိုင်တဲ့အတွက်ကြောင့်အင်္ဂလိပ်လိုသဗ္ဗစိတ္တသာသနာခုနှလုံးကို essential စိတ်မှာမရှိမဖြစ်ဘူး။သူ့ပါဝင်မှကိုစိတ်ကဖြစ်တဲ့အတွက် essential properties ဒါကြောင့်မလို့စေတသိက်ကို mental properties စိတ်တို့ရဲ့ properties တွေစေတသိက်တွေဆိုတာကိုယ်ထုံးလေး၎င်းမဲ့သောဘနာစေတသိက်25ပါးတဲ့နံပါတ်3ကအဲ့ဒီသောဘနာစေတသိက်25ပါးအုပ်စုတုံးပါသောဘနာသာသာရဏစေတသိက်19ပါးတဲ့ဟောသာသာရဏဒီမှာနားပြီဒီသာသာရဏ ဒီ သာသာရဏကို
ပါဠိစကားကိုမြန်မာလိုပြန်ရင်ဆက်ဆံတယ်လို့ရှင်းတော့ကပြန်ကြတယ်ဆက်ဆံတယ်ဆိုတာနဲ့သူကတော့ဟေးဆက်ဆံရေးကောင်းတယ်ဆိုရင်သူကဒီလူနဲ့ပေါင်းတင်လို့ရတာပေါ့ဒါကိုပေါ်လွှင့်အောင်လို့ဒီလိုဆက်ဆံရေးကောင်းတယ်ဆိုရင်လူတိုင်းလူတိုင်းနဲ့တဲ့တယ်ပေါ့လူတိုင်းလူတိုင်းနဲ့လူပြေးတယ်ပေါ့ပေါင်းတင်ဆက်ဆံလို့ရတယ်ပေါ့ တို့လေကောင်းပါလေဒီသောပနာသာရဏ19ပါးဟာသောပနာစိတ်တိုင်းစိတ်တိုင်းနဲ့သူပြည့်တယ်တဲ့ပေါ့ပါဝင်တယ်ပေါ့ပါဝင်နိုင်တယ်ပေါ့ဒါမဲ့သာသနာနဲ့ပြောမယ်ဆိုရင်သာရဏကိုရှင်းတယ်ပေါ့သဘောကြီးတူပါလေဒါကြောင့်သောပနာသာရဏ19ပါးဟာဟောဒီသောပနာစိတ်50ခုကိုစေတင်ပါဒီ19ပါးပါမသောပနာစိတ်ဖြစ်တယ် ဒီ19ပါးမပါဘူးဆိုရင်သောပနာစိတ်မဖြစ်နိုင်ဘူး။မပါပြရင်လည်းဟောအဲ့ဒီ19ပါကမကွဲမကွာစိတ်ကိုရှင်တဲ့နေရာမှာတပါးချင်းတပါးချင်းခွဲပြီးတော့ဘယ်တော့မှမရှင်ဘူး။တစ်လွဲတဲ့သူကခွဲလို့မရ။19ပါးစလုံးဟာဘယ်တော့မှခွဲပြီးတော့ရှင်နေရှင်တာမရှိဘူး။19ပါးစလုံးသွားရှင်ရ ဒါကြောင့်မလို့သူ့ကိုဝိုင်းထားတယ်ဝိုင်းထားတယ်ဆိုတာတလွဲလုံးသူ့ကိုသွားရှင်ရတယ်ဒါကြောင့်သောပနာသာရဏအဆိုတာရှင်မြန်ရင်လဲ19ပါးစလုံးမကွဲမကွာတပေါင်းကြီးသွားပြီးတော့ရှင်ပါတယ်သူကမယ်စိတ်တွေကိုရှင်တယ်လဲလို့ဆိုရင်လဲလွဲပါတယ်သူက တောပနာစိတ်တိုင်းစိတ်တိုင်းမှာရှင်းရတယ်။တောပနာစိတ်အကျဉ်း50ခုအကျယ်90တပါးလုံးမှာတောပနာစိတ်တစ်ခုဖြစ်19ပါးကပါသွားတယ်။H2O လို့အချို့ကြကြပါဝင်မှရည်ဖြစ်တယ်လို့စိတ်တစ်ခုမှာတောပနာစိတ်အချို့တက်တောပနာသာသနာ19ပါးကပါရတယ်။ဟော အကြောင်းဆရာကဒီဘက်ကသောပနာစိတ်ကအချို့တိသောပနာသာသနာ19ပါးကတော့ပုံသေးကိုပါရမယ်50အကျဉ်း50ကိုအကျယ်90တပါးမှာပုံသေးကိုယူထားလိုက်လွဲတယ်အဲ့ဒီ19ပါးမပါရင်သောပနာစိတ်ဖြစ်ကိုမဖြစ်ဘူးဒါဆိုသာသနာဒါသနာရဲ့အလေးပဲ Now with these, ဆိုလာကသုံးပါကြတော့စိတ်တွေကိုရှင်းတဲ့အချိန်မှာဒီဝိရဒီသုံးပါကတော့သောပနာစိတ်တိုင်းကိုသူကမရှင်းနိုင်တော့ဘူးသူကသဘောချင်းတူရင်သူနဲ့သဘောချင်းတူရင်ရှင်းမယ်သူနဲ့သဘောချင်းတူရင်မရှင်ဘူးပေါ့အဘိမညာနဘာလည်းဒီတိုင်းပါပဲသူကသဘောချင်းတူရင်အရှင်ဘူးသဘောချင်းတူရင်ရှင်းမယ် ပင်းငင်းတရင်ဆိုတာလည်းဒီတိုင်းပါပဲသဘောချင်းတူရဲ့သောပနာကိုရှင်းမယ်သဘောချင်းတူရဲ့ရှင်းမရှင်းဘူးဒါကြောင့်အရင်ဆုံးသောပနာသာသနာ19ပါးဟာ50ခုပါ90တပါးစလုံးအကုန်လုံးသဘောချင်းတူတယ်အကုန်လုံးသူကပါနိုင်တယ်သူကအကုန်လုံးနဲ့ဆက်ဆံနိုင်တယ်အကုန်လုံးနဲ့ရောရောလို့ပြီးတော့ပေါင်းသင်းနိုင်တယ် တော့သာသနာကိုဟိုတုန်းကဆရာတော်ကြီးကဆက်ဆံတယ်လို့မြန်မာလူပြန်တယ်ရှင်းတယ်ဆိုတာလည်းရပါတယ်သာသနာဆိုတာရှင်းနိုင်တယ်သောပနာသာသနာ19ပါးဟာဟိုလေ့လာတဲ့အချိန်ခါမှာခုနှစ်လုံးကိုတစ်ဖြတ်ဒါကဇုံတွဲစေတသိက်တွေကချောက်တွဲစီတယ်ဒါကြောင့်တပါးချင်းတပါးချင်း ခုနှစ်ပါးဇုံတွဲစေတသိက်ကချောက်တွဲဆိုတော့ဆင်းနေနဲ့ခုနှစ်နဲ့ပေါင်းတော့19တရားရတယ်လွယ်ပါတယ်ကဲဒါကြောင့်ပထမဆုံးသောပနာသာသနာ19ပါးရဲ့စာမျက်နှာ105မှာကြည့်ရအောင်သောပနာစေတသိက်စု25ပါးတဲ့စာနဲ့ကြည့်ပြီးတော့လဲ ရှင်းအောင်တရားနဲ့စာမျက်နှာ105မှာ
ตบนาสุราเด้อเป็ดไม่ศีลทะเพียงติเตรอเสดเล็กกูตบนาหลุขอบาเด้อตบนาหลุปาลิหลุสุยกูอ่ะน้าเลยอ่ะแม้ติเตรอหลุน้าเลยอ่ะแม้บาลุติเตรเด้อเป็ดไม่ศีลหลุบ่อเป็ดกินเสรีกองโจชันตาหูปี้รอเด้อตบนาเสดเล็กบ่อ 多本那怎样来没现在家的多本那怎样来现在家吧的哎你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 多本那怎样来现在家吧的哎
ကိုသောဘနာသာသနာ19ပါးရဲ့တပါးချင်းတပါးချင်းစီရဲ့အရကြက်ထားရအလေးပင်နဲ့တကွာစာမျက်နှာတရားနဲ့ခွန်မှာတပါးချင်းကြွားရအဲ့ဒီလို19ပါးကိုမိမိတို့လေ့လာတဲ့နေရာမှာစီးပူတဲ့နေရာမှာဒီခုနှစ်လုံးကိုတစွဲဒီရတယ် ဒီခုနှစ်လုံးဒါတွေကဆုံးတွဲတယ်ကဲခုနှစ်လုံးကတွဲပါတယ်စူကြည့်အောင်တတ္တာတရာတတိတတိဟိရိဟိရိဩဒဘအာလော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 ဘတတ္တရမစ္ဆတတ္တာတတ္တရမစ္ဆတတ္တာစူကြည့်ပါအောင်တရာတတိဟိရိ အလောဘအာသောတာတက်တာမစ္ဆတတာဒီပုံထဲမှာလဲပါပါတယ်ဒီမှာသောဘနာမှာသရာတဲ့တတိတဲ့ဟီရိဩဒဘအာလောဘအာလောဘတက်တာမစ္ဆတတာ၁၆လုံးမှာအဲ့ဒီ၇လုံးကိုတစ်တွဲခွဲကြပြီးတော့ကျက်ဖို့လိုအပ်တယ်ကဲပြန်ပူဆောင်မယ် သရာတတိဟိရိဩဒဘအာလောဘအာလောဘတတရာအဲ့ဒီခုနှစ်လုံးပေါ့ဒါတစ်လုံးချင်းစီပေါ့အဲ့ဒီတစ်လုံးချင်းစီရဲ့ဆရာတို့အလေးပဲဟိုခုနှစ်လုံးကိုစပြီးတော့ဆရာအရင်ဆုံးရှင်းပြမယ်နော်အဲ့ဒါကသရာတဲ့ သရာဆိုတာကိုဘယ်လိုရေးရတယ်လဲဆိုလို့ရှိရင်ဒီလိုရေးရအပေါ်ကဓာတ်တွေအောက်ကထောက်ချက်သရာဘာဖြစ်လို့လဲဆိုတော့သူနဲ့အတန်တွဲချင်းတူတာကရှိသေးတယ်အဲ့ဒါကဒီလိုဓာတ်တွေနှလုံးစင်တဲ့သရာဆိုတာလည်းရှိသေးတယ်အဲ့ဒီ ဓာရွေးနှလုံးစင်တဲ့သရာကမြန်မာစာမှာရေးဆုံးရင်းကြီးတွေသရာကိုပြောတာခုသရာကအပေါ်ကဓာရွေးနဲ့အောက်ကတောက်ချက်အဲ့ဒီတတ္တာဆိုတာလေသရာဆိုတာတဲ့စာမျက်နှာ၄ခုမှာပူဇော်ကြည့်အောင်ဆိုကြည့်ပါတတ္တာမံကန်သောဖျား တရားတရားတန်ခါတရားယရဏသုံးပါးနဲ့ယရဏသုံးပါးနဲ့တန်ခါရဲ့အကျိုးအစတွေကိုတန်ခါရဲ့အကျိုးအစတွေကိုယုံကြည်မှုသဘောယုံကြည်မှုသဘောပူဇော်ကြည့်ပါဦးတရားတရားတန်ခါတရားတန်ခါယရဏသုံးပါးနဲ့ ဒါကြောင့်သရာတရားဆိုတာမြန်မာလူမျိုးတွေအမြဲသဖြင့်သုံးစွဲနေတဲ့ဟောတာပါဒါပေမဲ့ဒီသရာဆိုတာကိုလူတွေကသိပြီးတော့အသိပဲလို့မသိဘူးတခါကြလို့ချင်းသတ်ပေါင်းတော်မှာပဲမှားလိုက်သေးတယ်သရာကိုဓာတ်တွေနှစ်ခုနဲ့ဓာတ်လိုက်သေးတယ်ဒီမှာအဘောကဓာတ်တွေအောက်ကတောက်ချိုင် သရာဆိုတာကတတ္တာဆိုတာယုံကြည်တာပါပဲယုံကြည်တာကိုသရာလို့ခေါ်တယ်အင်္ဂလိပ်လိုအနိစ္စဆုံးကတော့ confidence လို့ပြန်ထားတယ်ဟောဒါကအနိစ္စဆုံးပေါ့ဒါပေမဲ့ confidence တည်းတည်ကြကြတော့မရနိုင်ဘူးယုံကြည်တယ်ဆိုတော့လောကနယ်ပယ်မှာယုံကြည်တာကလည်းအမျိုးမျိုးရှိတာဟုတ်လောကီနယ်ပယ်မှာတယောက်နဲ့တယောက် စည်းဝါးရေးစည်းဝါးရေးအပဲဆက်ဆံဆက်ဆံလူမှုရေးနယ်ပယ်မှာပဲဖြစ်ဖြစ်တယောက်နဲ့တယောက်အယုံကြည်မရှိဘူးဆိုတာပြောနေတယ်ဟေးငါမျိုးမယုံပါဘူးကွာမင်းကအမြဲတမ်းဂရိပစ္စာကွာသုံးနေတယ်အဲ့ဒီလိုယုံကြည်တာမျိုးကိုပြောတာမဟုတ်ဘူးသီသလားကမှန်ကန်နဲ့ဖျားတရားနဲ့
Yarana Domane, Gangai, Achotia, Yogida, Ura Saralu, Telu Maya made it. Tiniama Mangane, Payatia, Sanga, Yarana Dombane, Gangai, Achotia, Yogida, Uma Saralu, Koya Mesure to Jow, Sambone, Betima. Siaraji, Ashin Nagabi, Wundaga. ဆောင်ပုတ်ကလေးနဲ့လေပေါ်ပြထားတယ်ယရနာသုံးလံပစ္စုပန်နဲ့လန်လျံမြို့ကံအကျိုးတို့ရှေယောဟုမြေလက်ဝင်ကျင်းတဲ့ယုံကြည်တတ်မှတ်တည်တရာလေးမန်ကန်တော့ဖရာတရားတဲ့အဲ့ဒါလေးတခုတော့သိဖို့လိုအပ်တယ်မမမကန်နဲ့ဖရာကို ယုံကြည်တာကိုသရားလို့မခေါ်ရဘူး။ဒါလေးကိုစာမေးဝဲဖြစ်တဲ့တရားမှာသတိထားရအောင်။မင်္ဂန်နဲ့ဖရာတရားဆိုတော့ဒါလို့ဆိုရင်တချို့ကမေးလိမ့်မိတာရှိတယ်။မင်္ဂန်နဲ့ဖရာတရားဆိုတာခင်ဗျားတို့ဗုဒ္ဓဘာသာတွေကခင်ဗျားတို့ကိုယ်ငယ်တဲ့မြတ်စွာဘုရားဟောတာမင်္ဂန်နဲ့ အဲ့တော့ကျန်တဲ့ဖရာတွေကိုမားတယ်လို့ဆိုလိုတာလားဆိုတဲ့ဟာမျိုးတွေကစောလကတချို့ကမေးတတ်ကြတယ်။ဆရာအဲ့ဒါလိုမေးလာတဲ့အချိန်ကမှဘယ်လိုဖြစ်တယ်လဲလို့ဆိုရင်မင်္ဂန်နဲ့မမင်္ဂန်မှုဆိုတာဟာဆရာတို့ဘိဓကသုံးပုံထဲမှာမြတ်စွာဘုရားက အရာအကြောင်းအရာတစ်ခုကမမမှန်ဘူးတဲ့မေကင်ရှိပါနဲ့တိုင်းတာပြမေကင်ရှိပါရှိတဲ့ဘာသာတရားဟာမှန်တယ်မေကင်ရှိပါမရှိတဲ့ဘာသာတရားဟာမမှန်ဘူးလို့ဒီလိုသိရောက်တာပေါ့ သလို့ဆိုမေကင်ရှိပါဆိုတာဘာလဲတဲ့မေကင်ရှိပါအကျေကအပြိဓမ္မာဒေသနာတော်မှာအပြိဓမ္မာသင်တဲ့သင်္သလူသင်္သလိုင်းမှာတတိယဇင်ကိုရောက်ရင်မလွဲမလွတ်သင်ရပါနဲ့မေကင်၁၂ပါးလို့မေကင်၁၀ပါးလို့မေကင်၁၂ပါးကြတော့အာဟုဆိုမေကင်သင်လဲပါတော့ဗောမေကင်၁၀ပါးကြတော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပ ဒါပညာမေကင်တပါ။သမ္မာဝါစာသမ္မာကမ္မန္တသမ္မာအာစီဝဆိုတာကသီလမေကင်၃ပါး။သမ္မာဝါယမသမ္မာသတိသမ္မာသမာဓိကသမာဓိမေကင်၃ပါး။ဒေသနာတော်အရ၈ပါး။ချုပ်လိုက်ရင်ပညာမေကင်ကတပါ။သီလမေကင်က၃ပါး။သမာဓိမေကင်က၃ပါးဆိုတာ၈ပါးပေါ့။ သိခါကျင့်စဉ်အရာကြတော့သီလသမာဓိပညာလို့ပြန်ဆိုရတယ်မေကင်ရှင်ပါကိုဖော်ပြလုံးကတော့ပညာမေကင်ကအစမှအဖြစ်ပြီမလို့တကယ်ကျင့်တဲ့သိခါသုံးပါကြတော့သီလသမာဓိပညာလို့တကယ်ကျင့်တဲ့ခြင်းကြတော့သီလကစားတယ်ကဲသီလဆိုတာဘာလဲတဲ့မမမှန်ကိုပြောတာပါသီလဆိုတာဘာလဲတဲ့ သီလဆိုတာကိုယ်နှုတ်နှစ်ပါးကိုစောင့်စည်းတာဒါပဲကဲဆရာတို့မြတ်စွာဘုရားကကိုယ်နှုတ်နှလုံးကိုစောင့်စည်းရမယ်တဲ့ကိုယ်နှုတ်ဆိုတော့ကိုယ်ကပါလေတဲ့ကာယဒုစရိုက်၃ပါးဟောပါဏာတိပါဒအာလင်္ကာဒနာကာမိတုမိစ္ဆာစာရကိုတဲ့ မကျွလွန်ရဘူးတဲ့စဉ်းစားကြည့်ပါမန္တလမမောင်းလားဆိုတာလောကမှာသရဝါတွေဟာတန်တရားကြောင့်ဖြစ်ပေါ်လာတဲ့သရဝါတွေဟာဘယ်တော့မှမသိခြင်းဘူးအသိရှင်ကြပါရှင်ကြတယ်ပယ်စိလေးတကောင်ဇဘိုးလေးတကောင်ကနေစပြီးတော့ဖဲသိခြင်းမှမေး အဲ့ဒီမသိခြင်းနဲ့သရဝါတွေအောက်ကိုလက်ပြန်အပြစ်ရှိတာပေါ့
ตาลงตาลวาลีก็ไม่ตัดหรอกอ๋ออะไรน่ะล่ะน่ะตัวเนี้ยดิสิโคราเป็ดเตียบาเมกูยิ้มซาเลยทีเล็กดาวมะโคยเอาตาเมดุไม่ซาซาละตัวนั้นเองก็จุลุนาโลมวยดิซาต้องซวยดาโลหามะก้องบุต้องซวยดาสุลุชินเนาะดิเนทุเซดิทุเปียวบลอเปเลบ่ยောက်เด้ซอดิโกกายะเนี่ยอลุ သုံးမျိုးကိုမြတ်စွာဘုရားကစောင့်စည်းရမယ်တဲ့မကျွလွန်ရဘူးတဲ့ဒါကိုသီလလို့ခေါ်တယ်နောက်စကားတွေပြောပါတဲ့လေးမျိုးကိုတော့စောင့်စည်းပါတဲ့မူတာဝါဒလင်းပြောခြင်းပိတုနာဝါစာတရားနဲ့တရားမတက်အောင်ခူးချောတာ ဖရုဒါဝါစာစေရနာဇုံးနဲ့ဆေးရင်တိုင်းခေါ်တာတမ္ပပလာပသူများရဲ့အတင်းအဖြစ်ကိုမပြောနဲ့အဲ့ဒီဝစီတုစီကလေးပါဒီခုနှစ်ပါးကိုစောင့်စည်းတာကိုသီလလို့ခေါ်ရင်ဒါကိုစာလို့တမ္မဝါစာတမ္မကမ္မလတမ္မအာစီဝလို့ခေါ်လိုက်တာပဲဒီခုနှစ်မျိုးကို စောင့်စည်းတာဟာဝိသတိပါပဲကဲဘလောက်ကောင်းတယ်လဲဒါကြောင့်အဲ့ဒီခုနှစ်ပါးကိုထိမ့်သိမ့်နိုင်ရင်အနှစ်ချုပ်လို့ရင်၅ပါးသီလဖြစ်တယ်။တော့လူပုဂ္ဂိုလ်တွေဟာ၅ပါးသီလကိုစောင့်စည်းစမ်းပါဒီနေ့ကဘာမှာဘာလူကြုံရေးမှာခြားထားစရာမလိုတော့ အဲ့ဒီငါးပါးသီလကိုလာစောင့်စည်းရင်မိမိတို့ရွာတိုင်းမျိုးတိုင်းမှာသကားပိတ်အိတ်ဆရာတော်မလို့တော့ဘယ်တော့ကောင်းတယ်လဲအဲ့ဒါကိုကြည့်နိုင်ရင်ဒါဟာမှန်တယ်တဘာဝတရားတွေကိုထုတ်ပေါ်ပြောတယ်မြတ်စွာဘုရားမြတ်စွာဘုရားက စည်းကမ်းချက်တွေတတ်မှတ်ထားတာမဟုတ်ဘူးတဘာဝတရားကမကောင်းကျိုးတွေကိုပေးလို့ပေါ်ထုတ်ပြပြနေတာဒါဟုတ်သီလငခင်လို့ခေါ်တယ်နောက်အဲ့ဒီသီလရှိနေတဲ့ပုဂ္ဂိုလ်ဟာတဲ့နောက်တစ်ဆင့်ဘာကူရမလဲဆိုရင်လူတွေတမာရီရှိဖို့လိုတယ်တဲ့တမာရီမရှိတဲ့ပုဂ္ဂိုလ်ဟာ စိတ်ဆိုတာပါပသမီးရမတိမနောတဲ့မကောင်းမှုမှာမွေ့လျော်တယ်အဲ့ဒီမကောင်းမှုမှာမွေ့လျော်တယ်အဲ့ဒါဆိုတဲ့အတွက်ကြောင့်ဒီစိတ်ကိုဒီတိုင်းထားလို့ရှိရင်မရဘူးစိတ်ကိုတမာတိရှိအောင်မိမိတို့ထိန်းကြောက်ရမယ်အဲ့ဒီတမာတိရှိတဲ့ပုဂ္ဂိုလ်ဟာမကောင်းတဲ့အလုပ်ကိုဘယ်တော့မှမလုပ်တော့ ဒါကြောင့်သီလတစ်ခုတည်းနဲ့ပြည့်စုံနေလို့ရှိရင်စိတ်မချရသေးဘူးစိတ်တည်တည်ငြိမ်အောင်တည်ကြည်အောင်ဒါကြောင့်တမာတိမရှိတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှခရစ်မဖြစ်ဘူးတမာတိမရှိတဲ့ပုဂ္ဂိုလ်ဟာသီလနဲ့ဘယ်တော့မှမမြဲနိုင်ဘူးအေးငါးပါးသီလကိုခါဝတ်ပစိုးရဲလို့မြဲရမယ်လို့ပြောနေမယ်လို့တကယ်နှစ်ဖူးတွေဒူးတွေ ကျူးလို့မို့တွေးပြီးလို့ဆိုရင်တော့ဘယ်လိုမှမထိုင်နိုင်တော့ဒါပါကြောင့်လဲသူ့မှာတမာရီမရှိလို့။တော့တမာရီကမဖြစ်မနေလိုအပ်တယ်။နောက်သီလတရားလဲရှိနေပြီ။တမာရီကလည်းရှိနေပြီလို့ဆိုရင်ပညာတဲ့။ပညာဆိုတာထိုးတွင်းပြီးတော့သိရတယ်။လောကမှာအကောင်းနဲ့အဆို အကြောင်းနဲ့အကျိုးကုသိုလ်နဲ့အကုသိုလ်တွေကိုခွဲခြားပြီးတော့သိရတယ်။နောက်ဆုံးအကုသိုလ်ကုသိုလ်ကိုခွဲခြားသိုံနေကိုမကဘူး။ကိုယ့်ရဲ့ခန္ဓာမှာရှိတဲ့ရုပ်ဓမ္မနန္ဓမ္မတွေကိုခွဲခြားသိမြင်ရှုမြင်သုံးသဝိပဿနာထိုင်လေးလို့ရှိရင်နောက်ဆုံးဒုက္ခခန္ဓာချုပ်ငြိမ့်တဲ့နိဗ္ဗာန်ကိုရောက်မယ်။ဒါလို့ဆိုရင်ဒုက္ခခန္ဓာချုပ်ငြိမ့်တဲ့
Nibango Mayo in Doma Loga Nebema Toka Abiso Dayao Biobasino Loba Rosa Moabari Tayoti Loba Rosa Moa Shinny Ding Sierra Abuzo Zane Lucy Dio Dwebia de Diamma Loba Shinny Tidamia Diloba Matin Dong Nang Chinkama Tame do Missa Sala Sule Tuta in Yahoo Julunet Can it Tuesday Musu upon Moni Ujilagin? Then now Loba Chinkami do Kami do Missa Sala Julunet and Nizin and Yabe Tony Lagame Abeza look Hore Dumia. Sisi Osario, but they are the Pit Jansi Nede. They can have Loba than I don't. Mesa ladies or a humanity. Yet they are a chin in there. A unit manager. I would go to look. Quenya Matilda legend. Do me as they go that legend, Ama, a bit Mishibulu, let you sanitize. Tadiya Bajo Nere Loba Tana Achi Kambido Mesa Diti Sore Balolu Bama Pimala Usure Ayusa Marina Liha Dito Nuha Loba Achi Kambido Pita Loba Nere Loba Mishibu Suye Eli Dusi Domaha Pasoma Mituno Let the account Nazareth Sabia. No, Dosa Dosa, Chini did the mea. Bana di Bada, do what they could tell you, Mari. Kaya Luzia there. No, where's he Luzia there? Fruta was a Serenazul and say, thank one knee, Ubabe, Dosa is in the mea. Mano Luzia there, Javada, to me, I will not see on tea on PC on. So you are. Tianzi ne oma me. Nabru ya leche ne sura, droda ya leche. Moa ga ro, loba pita in droda pita in paaya le. Kaisa lo se yin, Jusiya seba le ma. Loba jau Jusiya tungba, droda jau Jusiya tungba, pong chok ba wu chulu ne. Tianne li ba di, baru jau ne sura, Loba Rosa Jome, Chip Yami. Loba Jone Julon, the Lodola Jone, Julon, eh, Janet Liguga. Get literally a candy, blue lady. Loba Rosa Moa. Loba Rosa Moa, chop, Tuesday ID. Kababoma, two biolade. Subu Moody Pilade. La Moody, Co Moody. Marenti Moody Pilda Hadi, Loba Rosa Moa. The Losian. Palubi am late. Diloma Rosa Moa was your own shoppy am, eh? Brunet shoppy malade. Oh, sure knew Miasabia, bigot. Loma di de Bogudi, your own. Tana Lubiani. Tana Zura Gua, Suara. Gua Yara Mugu. Go trainers and the Sune Nezura, the Loma was shoppy. Loba with your own looter. Now, Bada Milu Horabe. Rosa will let Shobia made it, Bana Shobia, Mithilan and Shobia. Ubo did not sound like Ava did not have Rosa with Shobina. Moa would yellow Bana Jolie, the power and the shore. Any Loba Rosa Moadi. Let it be a candy. Your name on Luta Ha, Pane Luanes with Dana Dila Pound and Lute. Now so, Tidana Dila Pound and Lulu Loba Rosa Moari, Konguabi, so ye Yahanda Pitwara, eh? But I'm a Mituluno. Get the Luso ye Mankane Piatti at Langazura, Pahu Hodale, so ye. And this is the question. Loba Rosa Moha Ne of Hore Pia
ကိုအောင်ဟောတဲ့ဖရာမနဲ့လောဘတိအောင်ဒေါသတိအောင်မောဟတိအောင်ဟောတဲ့ဖရာတရားတွေဟာမားတယ်လို့တလူတုံးတလူရတယ်။ဒါကိုတိတိကျကျသိရတယ်။ဒါကြောင့်မှန်ကန်တဲ့ဖရာတရားဆိုတာဘာကိုခေါ်တယ်လဲ။ဘာကိုဘယ်လိုဖရာမျိုးဘယ်လိုတရားမျိုးကိုခေါ်တယ်လဲလို့အဲ့နဲ့ချုပ်ပြောရင် လောဘဒေါသမောဟနဲ့အောင်ကုန်အောင်ဟောတဲ့ဖရာတရားအင်းစင်ရှိတဲ့ဖရာတရားမှန်တာပေါ့အဲ့ဒီလောဘဒေါသမောဟနဲ့အောင်ကုန်အောင်ကျင့်ခြင်းဟာမေကိစ္စပါပဲဖြစ်ပါတယ်ဒါကြောင့်ဘိဓကသုံးဖို့အနစ်ချုပ်နေရင်မေကိစ္စပါပဲဒါကြောင့်မှန်ကန်တဲ့ဖရာတရားသံဃာယရနာသုံးပါးကို ယုံကြည်မှတတ်တာလို့တယ်လို့သဘောပေါက်တယ်။ဒါကြောင့်တတ်တာဆိုတာမမမကန်နဲ့ဖရာတရားဆိုတာဆရာရှင်းပြပြီးလောဘတွေတိအောင်ဒေါသတွေတိအောင်မောဟတွေတိအောင်လူစိတ်တွေထူပြောအောင်ဟောတယ် တရားမျိုးဟာဘယ်လိုလုပ်မှန်ကမှမလဲဒါတော့ခွဲခြားတတ်ရမယ်ဒါကြောင့်မှန်ကန်နေဆိုတာအဲ့ဒီလိုလေးကိုသဘောပေါက်နားလည်ရမယ်နောက်ကံကံအကျိုးတရားကိုလည်းယုံကြည်တာကိုတတ်တာလို့ခေါ်တယ်တဲ့ကံကံအကျိုးတရားဆိုတာကတော့အင်ပလန်ရှိမှာလေကောင်းတာလုပ်ရင်ကောင်းကျိုးကိုရမယ် မကောင်းတာကိုလုပ်ရင်မကောင်းကျိုးရမယ်ဟဲ့လို့ဒီလိုမမကန်ကန်မြင်တတ်ဖို့ဆိုတာလေအင်မလမခက်ခက်ပါလေဘာလို့ကံနေဟာမျက်စိလဲစရာတွေအင်မလမရှိပါလေကိုကကောင်းတာတွေမကောင်းတာတွေရောလို့ပြီးတော့လုပ်တဲ့အချိန်ခါမှာကိုကကောင်းတာတွေဘယ်လောက်ပဲလုပ်လို့မကောင်းကျိုးတွေနဲ့တွေ့လာတဲ့အချိန်ခါမှာဒီကံကို တန်တရားဝင်တတ်ပါတယ်မကောင်းတာတွေကိုဘယ်လောက်ပဲလုပ်လို့ကောင်းကျိုးတွေကိုရတယ်လို့ထင်လာတဲ့အချိန်ကမှလည်းဒီကံကိုတန်တရားဖြစ်တတ်ပါတယ်ဒါကြောင့်ကံဆိုတာဟာအင်မတန်ခက်ခဲနေတဲ့အရာဖြစ်ပါတယ်မြတ်စွာဘုရားရဲ့အရာဖြစ်ပါတယ်ဒါကြောင့်မလို့ဒီကံကိုင်းအကျိုးတရားကိုနားလည်သဘောပေါက်ဖို့အတွက် မြတ်စွာဘုရားဟောတဲ့တရားတော်လေးအမိဓမ္မတရားတော်လေးကိုသင်ယူမှတ်သားကိုယ်အတွေ့အကြုံကိုယ်ပန်းဝန်းကျင်အတွေ့အကြုံနဲ့ချိန်ဆနှိုင်းရှင်တွေ့ကြုံလာတဲ့အချိန်ခါမှာမိမိတို့ဉာဏ်တွေကိုချက်မြေပြီးတော့ဒီကံကိုင်းအကျိုးတရားကိုတကယ်ယုံကြည်လာမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကံဆိုတာကိုချစ်ခြင်းလို့ကိုချစ်ခြင်း ကောင်းကျိုးမကောင်းကျိုးပေးတာမဟုတ်ဘူး။သူကအကျိုးပေးတယ်ဆိုတာကလည်းအကြောင်းအပေါင်းနဲ့အများကြီးပဲရှိတယ်။ဘလို့ပဲမကောင်းတာတွေကိုလုပ်နေလို့ဟိုးကောင်းတဲ့ခါလေးကအကျိုးပေးနေလို့ရှိရင်ဒီမကောင်းကျိုးကမထင်ရှားဘူး။အဲ့တော့သူအကုသိုလ်နဲ့စီးပွားနဲ့ရှာလို့ရတယ်ဆိုပြီးတော့ဘယ်လိုသိမြင်လာတတ်ကြလဲ။ဒါကြောင့်မလို့ဒီကံအရာမှာလဲ စနစ်တကျလေ့လာပြီးတော့တို့ကုသိုလ်ကောင်းမှုတွေကခုအကျိုးပေးနေသေးလို့တနည်းသောအချိန်ကမှမကောင်းတဲ့အကျိုးဟာလူပေးမှာပဲလို့ဒါကိုယုံကြည်တာကိုသတ်တာလို့ခေါ်ပါတယ်။ဒါကြောင့်သတ်တာဟာအင်မတန်အရေးကြီးပါတယ်။ကုသိုလ်ဖြစ်တာကဒီသရာကစတာပါပဲ။ဒါကြောင့်သတ်တာမယုံကြည်ရင်တယောက်နဲ့တယောက်မယုံကြည်ရင်အလှူနေလို့တော့မရဘူး။ လောကနေမှာသရဟာအရေးကြီးဆုံးဖြစ်ပါတယ်။ဒါကြောင့်မြတ်စွာဘုရားကဒီသရဟာကိုဟောတဲ့အချိန်ကမှဥပမာတွေများစွာမှဆောင်းပြီးတော့ပြောလေပြောတာရှိပါတယ်။သရဟာလည်းလက်နဲ့တူတယ်တဲ့။ကိနေလူဆိုတာဟာလက်ရှိမှအလုပ်လုပ်လို့ရတယ်။လက်မရှိရင်အလုပ်လုပ်လို့မရဘူး။ဒါကြောင့်မလို့ကုသိုလ်တွေလုပ်စရာတွေဘလောက်ပဲရှိရှိ
ตราสุราเล็ดสิดะโลเล็ดเนี่ยตุดะโลตราเตียชิมากุตุโลโลยาเลยだจ้ะดีตราเตียยุติลาภีสุสุเลใส่สิดาโลสิยเอดิตราเตียผิดปอลาดาเนี่ยตะเปญเนี่ยแท้กูเนี่ยสิทธิ์เนี่ยจีลินละเลยกูตุสิทธิ์ผิดละ အဲ့ဒီတရားတရားနဲ့တစ်ခုဖြစ်လိုက်တာနဲ့ဟောဒီတရားတရားဖြစ်လိုက်တာနဲ့ကျန်တဲ့19ပါးတွေတပြိုင်နဲ့ဖြစ်သွားသူကခေါင်းဆောင်ကြီးတရားဖြစ်ရင်ကျန်တဲ့တရားတတိရှိတိဩလဘအာလောဘအာရောဓာတတ္တရမစ္ဆတာဆိုတဲ့19ပါးဝင်လာပြီဝင်လာတော့စိတ်ကြီးတည်လင်းသွားတာပေါ့ လူကျင်တဲ့စိတ်တွေတီလာကိုစောင့်သိနေတဲ့စိတ်တွေဘာဝနာတွေကိုပွားများကျင်တဲ့သမာဓိစိတ်တွေကပေါ်လာတာဆိုပါတယ်ပေါ်လာဖြစ်လာတော့စိတ်ကကြည်သွားတာပေါ့ဒါကြောင့်မလို့သရတရားကိုဘာနဲ့ဥပမာပေးလဲဆိုတော့ဗရမညာနဲ့စัจ java ဝရမီးရဲ့ဗရမညာနဲ့ဥပမာပေးပြီးတော့ ရှင်ယုတ်ဟုတ်ပြီးသက်ဝင်ကျင်တာယုံကြည်တာမှတ်လေတရားဒီတရားဟာအရေးကြီးလို့เนาะကျန်တာတွေကိုယုံကြည်တာလောကီမှာမင်းဟောငါမယုံကြည်ဘူးဒါတွေကိုပြောတာလို့မဟုတ်ဘူးမှန်ကန်နဲ့ဖရာတရားတန်ခါတန်ခါဆိုတာကလည်းလောဘဒေါသမောဟကိုနဲ့အောင် ခေါ်တယ်တန်ခါလောဘဒေါသမောဟကိုနဲ့အောင်ကျင့်နေတဲ့တန်ခါတန်ခါလည်းအမျိုးမျိုးရှိသေးတယ်လေအဲ့လိုတန်ခါမျိုးကမှယုံကြည်တာကိုမှသရာလို့မှတ်ပြပါတဲ့အဲ့ဒီတည်းမှာတဲ့သရာကို၄မျိုးပြထားပြန်တယ်အာဂမသရာနဲ့ အဓိကမှသရာတဲ့ဩကပ္ပတ္တသရာပဒနာသရာယုံကြည်မှုအနည်းအမြဒီဂရီကိုကြည့်ပြီးတော့ခွဲခြားပြတာဘာသာကဒါကြောင့်အဲ့ဒီသရာကိုအောက်မှာနည်းနည်းရေးထားဖို့ကသရာကိုကြီးညိုတယ်လို့လည်းခေါ်လိမ့်တယ်။တော့သံမေဘဝမှာမြင်တတ်တယ်။ကြီးညိုတယ်ကြီးညိုတယ် ဤညိုလဲဆိုတာဘယ်လိုစေတသိက်မျိုးလဲဆိုရင်သရာကိုကြီးညိုတယ်လို့ခေါ်တယ်။ကြီးညိုတာနောက်ပတ္တာရသရာဆိုတာကတော့ဤညိုယုံမြတ်သရာဆိုတာကယရဏသုံးပါးနဲ့ကံကံအကျိုးတရားပေါ်မှာသူကယုံကြည်မှုအားနဲ့တော့ပြော တယောက်ယောက်ကနေပြီးတော့ဘယ်လိုမှန်ကန်တဲ့ဖရာတရားနဲ့ကံကံရဲ့အကျိုးတရားကိုမယုံကြည်အောင်ပြောလိုက်လို့ရှိရင်အေးဟုတ်တာပဲဟောယုံကြည်မှုတွေပြောသွားတာသူကမခံနိုင်ဘူးเนาะဒါကဤညိုယုံမြတ်သရာတဲ့ ဩကပ္ပနသရာဆိုတာမလုံလုံတဲ့သရာကိုပြောတာမလုံလုံတဲ့သရာဆိုတာကဘလို့သရာမျိုးလဲဆိုလို့ရှိရင်ဟိုတုန်းကရွာကြီးတွေမှာပေါ့ရွာကြီးတွေမှာတရားလာပြီးတော့တရားပွဲလုပ်တော့တတိမာကြီးသူရဲ့ မြေကြီးအစေမနေတဲ့အဖွားကြီးတယောက်ကနေပြီးတော့တရားသွားနာတယ်အဲ့ဒီမှာလဲသူ့အိမ်ကိုဖောက်ထွက်မှုသခိုးကြီးတယောက်ကလဲအပေါ့ပေါ့နဲ့အမဲတမ်းချောင်းနေတယ်ချောင်းနေတော့ပွဲလဲသွားကြည့်ရောတော့ပိတ်ခွဲလဲသွားတော့
ဒီနေ့တော့အခွင့်ကောင်းမယ်ဆိုတော့အဲ့တခုကြီးနဲ့အပေါင်းဖော်တွေကနေပြီးတော့တောင်းကိုစီခွဲလိုက်တယ်ခေါင်းဆောင်ကြီးကတော့ငါအဲ့တတိမကြီးနဲ့အချမ်းရနေနာမှာစောင့်ချုံပြီးတော့ငါထားနဲ့စောင့်နေမယ်မင်းတို့ဖောက်ထွင်းကြမဖောက်ထွင်းခင်မပြီးခင်မှာဒီအကြောင်းတဆုံးတရားကြောင့်ဒီတတိမကြီးလာရဲ့ ငါကလမ်းကအပြတ်ရှင်းပြမယ်မင်းတို့ဖောက်တာဖောက်ကြတောင်းခွဲယူလိုက်တော့တတိမကြီးနာမှာစောက်စောင်းနေတော့တရားပွဲကလည်အရှိန်ပြလာတယ်အဲ့ဒီချိန်ခါမှာတတိမကြီးကသူ့အစီမလေးတယောက်ကိုအင်းကိုတခုပြန်ယူခိုင်းတော့တခုတွေဖောင်းနေတာတွေ့ เจ้าเจ้าเนี่ยอติ่งเปลี่ยนไปแล้วอพ่อๆเองก็ตะโกจีผ่องนี่ไปเนี่ยมาผิดมั้ยสรอกอพ่อบาเปลี่ยนไปเลยเลยสรอกแฮ้ดีเตยอ่ะไม่ส่งนี่กูตะไบตะซาจีเนี่ยงาบรรลุเปลี่ยนมาเลยโคไม่สิอยู่ว่าไม่สิดีเตยอ่ะผมอ่ะอย่าไม่ มาอยู่อ่ะมั้ยเบ้ไม่สิรอหลุโยเลยโยเลยတော့ตู้หน้ามาส่องนี่แหละโคซาค้องส่องนี่อ่ะแหละเตียเอาเลยတော့ชิชิงน่ะตะคาเนี่ยถ่าปีถ่าปีพี่รอเฮ้ก่อนนี่มึงรู้ยัดเลยတော့บาเพิ่นรู้แหละเสียเรารู้อันนั้นเนี่ยอลาละกาเนี่ยพี่รอ ဖောက်ထွင်းမှုဒီမှာကျွန်တော်တို့ကြိုးစားခဲ့တာမလုံနဲ့တော့ဒီဘွားကြီးမှာယတနာ၃ပါးနဲ့ကံကံအကျိုးတရားပေါ်မှာဩကပ္ပဒသရာရှိနေပြီတရားနဲ့ပတ်သက်လာလို့ရှင်ဒီလောကီစည်းစိမ်တွေကိုစွန့်လို့ရမှာကိုသူ့မလုံလို့တော့ဘူးဆက်မလုံနဲ့တော့ ဒီလိုဩကပ္ပဏသရာဆိုတဲ့မလုံလုံတဲ့သရာရှိတဲ့ပုဂ္ဂိုလ်ကိုတို့စော်ကားနိုင်လို့ရှိရင်တို့အသေးဆုံးနဲ့တရားမယ်စစ်ချင်းရလိုက်တော့အဲ့လိုရတယ်အဲ့ဒါကိုဒီတရားနဲ့ပတ်သက်လာလို့ရှိရင်ဖျားနဲ့ပတ်သက်လာလို့ရှိရင်မိမိတို့ လောကီစိတ်တွေကိုစွန့်လို့ရမှာကိုမတုံမလုပ်အဲ့ဒါကိုဩကပ္ပဒသရာလို့ခေါ်တယ်ဒီဇာလမှာမပြေးသေးဘူးအဲ့ဒီတရားပေါ်လည်းပြီးတော့အဲ့ဒီအဖွားကတောလာပါဖြစ်သွားတယ်သူတပိုင်းတစားကြီးသာတရားကို မနာပဲနဲ့မတည့်မဲနဲ့အိမ်ပြန်လဲလို့ရှိရင်လမ်းမှာလည်းသူအသက်ခံရမယ်အဲ့ဒီအဘုတ်ကိုလည်းသူဖြစ်မသွားနိုင်ဘူးအဲ့ဒီသရာတရားကကြောက်မလို့ဆက်နေလိုက်တဲ့ချိန်မှာခိုးစားကြည့်ရလဲမခိုးရတော့ဘူးသူ့အိမ်ကိုအကုန်လုံးပြန်လုပ်ပြီးတော့နောက်တနေ့ခိုးစားကြည့်နေအဖွဲကလာပါတယ်တဲ့ အဖွားရဲ့ကျွန်တော်တို့အဖွားရဲ့ဩကပ္ပဒသရာကိုကျွန်တော်တို့ပြစ်မှားမိတယ်ဒီလိုသရာလေးရရှိတဲ့ပုဂ္ဂိုလ်သိခံခွင့်လွှတ်ပေးပါလို့ကတော့တဲ့အပြင်ကျွန်တော်တို့လည်းဒီမကောင်းတဲ့သူစရိုက်တွေကိုစွန့်လွှတ်ပါတော့မယ်အဖွားကလည်းကျွန်တော်တို့ကိုရဟန်းခံပေးပါလို့ပြောလိုက်တော့အဲ့ဒီပုဂ္ဂိုလ်တွေက ဒီဟာနိဖြစ်သွားတယ်။ဟော။ဒါကြောင့်ယုံကြည်မှုသရာဟာအစွမ်းတတ်တည်ရှိတယ်။ဟော။ကိုယ်လုပ်တဲ့အလုပ်ပေါ်မှာယုံယုံကြည်ကြည်မရှိလို့ရှိရင်ဒါတော့မရ။ဒါကြောင့်မေဂင်ရှိပါတယ်မှာသမာဓိမေဂင်၃ပါးထဲမှာသမာဝါယမသမာသတိသမာဓမ္မာတိတဲ့။သမာဝါယမဆိုတာဝရိယကိုပြောတာ။
ตัตติโซราก็ตัตติตัมมาวายามะตัมมาตัมมาริโซราก็สึกกูปิญญ์ออกเปล่าล่ะถ้าใบแม้ตะเกเล็ดฤติเตยมาเมกินชิบะเนี่ยจิเนจิงคามาเมกินตะบะเนี่ยไปจิอ่ะตัมมาวายามะเนี่ยตัมมาตัตติเนี่ยไปจิอ่ะตัตติก็ไอ้อายุบอมมากรรมสารอายุบอมมาเนี่ยนี่ซ้วยตัวเราล่ะตัมมาตัมมาริโหลขอเลยเออแล้ว ดูอัศจรรย์จริงๆนูเตี่ยวเตี่ยวจริงๆเนี่ยจริงๆมาย่อๆเยอะๆผิดละบาปิรุเลยเนี่ยตมาริไม่ย่าနိုင်တော့ไม่ย่าနိုင်တော့บาปิรุเลยเนี่ยตติอาหาနိုင်รู้ที่อายุบ่มาสึกก็หูถั่วที่ถั่วละบ่ที่กรรมละอายุบ่มาตติอ่ะไม่เน่တော့ตติมาจะไม่เน่ซะเลยเนี่ยวริอ่ะอาเน่รู้ ตุอ้าส่งมุอ้าเนลุจิงไงไงในมั้ยสิทธิ์ดิอภิสิทธิ์ตรัสดิมั้ยไอ้น่ะว่าตติลุ่นเนลุตติบาจอกลุ่นลุ่นตัวซะเลยเนี่ยตัมมาวายามะเนี่ยวริยะอ้าเนลุเนี่ยวริยะอ้าเนี่ยล่ะบาจอกเลยเนี่ยตะราเตียนย่อเลยฮ้อตะราอิบราฮีมเตียจิเนี่ยไอ้นี่ตะราเตียย่อนี่ไงตั้วมาเด้สิทธิ์มุงงินซ่าတော့ สิทธิ์เนี่ยพี่มึงก็ลักษณะถั่วมาเด้ตะลิเล็ดลงมาเด้ตะราเตียก็วริยะก้องอ่องลงเนี่ยตะราเตียต่อฉิผิดตะราเตียก้องงาย่าอ่องยุ่งจีมุตะคู่ลงเห็นวริยะเบ่ช่อတော့มะเลยวริยะไม่ช่อเห็นตะลิยะเบ่ย่อတော့มะเลยตะลิไม่ย่อเห็นตะมาลิยาล่ะบ่ถ้าอย่างนั้นดีเนี่ยมาเตียย่าบ่ส่วนตะราหะอายุจิเด้อ๋อ ตองตราหลุขอบาดเนาะอธิกมตราเด้อธิกมตราโซรากะรอเม็ดผู่จ้องผิดเด้อตราเด้อถ้ารออริยะปกกูนี่มาผิดเด้อตรานิ้วเม็ดผู่ยะเด้อปกกูกะรอเฮ้โตตะกองกูตะมันตั้งยิงมิ้งกู นั่นเองมิ้งก็ตัดเหมือนส่วนโกราอัตถะขันธ์ดิสิทธิ์ดิตู้ดิตู้ระบายดิเบ็ดตัดออกไปเลยเอ้าล่ะอริกมตราหลุขอเลยเนาะอากมตราโซราพระอัลลอฮ์ดอดิเนี่ยผิดชินนี่โกเสียรู้ลีลาดิเมพุทธวินญีโกลีลาลงมาส่วนเนี่ยสวาพระอ่ะ พญาน่ะผิดเหมือนรู้ส่วนงาดีเด้มีเป็นแลจี้โหแล้วเว้เล็บเป็ดไปแล้วกู้มาเว้เด้ปลายจ้างให้จ้าบาสิเด้พญาผิดเหมือนปารมีย่ะรู้สิงาอึกกูส่งให้เด้ถ้าสัจจะที่ท่องท้าเด้ตองโมโหแล้วเว้เด้อไปไม่ไปไม่เป็ดไปแล้วเวรโล บารมีดักขณายะเองงาตัดมาเอ้เจ้าเมษวาพระเยอะล้องดอเยอากมตระกะรออิมตันชิจุบุกองเนี่ยมะลูเลยมะลุ่นไหนเนี่ยตระเตียาမျိုးပါเนาะแต่ยอมีมิรุเมษวาพระเยปารมีผิดสินนี่กูจิเมย์สวยอลุอยู่บ่แลกองดะโล อาจารย์บ่แลก้องเนี่ยกูลุ้ดเนี่ยกูโตก้องหมู่ดิกูจุ๊ซุ่นเนี่ยဆိုတော့อาล้อบาดิฮะမြတ်စွာဘုရားရဲ့အလောင်းတော်နဲ့ကြည့်မယ်ဆိုရင်တော်တော်ရှစ်ဖွဲ့ကောင်းပါတယ်ဒါကြောင့်မလို့လောဘနဲ့ပတ်သက်လာရင်ဒေါသနဲ့ပတ်သက်လာလို့ရှိရင်မြတ်စွာဘုရားရဲ့အာဂမတရားဟာအမတ္တမ ရိုးရိုးပုံကိုယ်တွေတဲ့ထူးခြားမှုတွေကိုရှိတာဒါကြောင့်မလို့ဒီသရတရားဆိုတဲ့တရားဟာအရေးကြီးပါတယ်လို့ဒါကြောင့်တတ္တာဆိုတာယုံကြည်တယ်ဘာကိုယုံကြည်ရမလဲသူပြောငါပြောပြောတာယုံကြည်စရာတွေကိုပြောတယ်မယ်ယုံကြည်တာကိုပြောတာမဟုတ်ဘူး မင်္ဂနောပြရားတရားကိုယုံကြည်တာမှသရ
ဘူးလျားလည်းဖြစ်တယ်ဘူးဆိုတာကဆရာတို့တတ္တရာစီမှာဘူးတတ်ရမယ်တဲ့ကိုကဘူးဆိုတာဗလဗလဆိုတာစัจကျင်ပဲတရားတွေကိုတွေ့တဲ့အချိန်မှာမတုံလောက်တာဘူးဘူးလို့ခေါ်တယ်စัจကျင်ပဲယုံမယုံကြည်ပေါ်ရာတွေကိုယန္တနာသုံးပါးနဲ့ကံကံရဲ့အကျိုးတရားကိုမယုံကြည်အောင် ပြောမယ်မယုံကြည်အောင်လုပ်ပြမယ်ဆိုတာကိုနည်းနည်းကလေးမှဟိုကသူ့နောက်ကိုမလိုက်ဘူးကိုယုံကြည်ချက်ကိုမပြစ်ဘူးဒါဘုရားတယ်လို့ခေါ်တယ်ဥပမာမေဖို့ကြောင့်ရတဲ့အလိကမှာသရာကြတော့အနာတပိဆိုတဲ့တစ်သိကြီးဟာလူလို့တန်းလိုက်တာပြောမနေနဲ့ ဒါမဲ့အာဟုဒလာဝိပ္ပကြောင့်ဆင်းရဲသွားတယ်သူကရွေတွေကလည်းပြန်မရမြုံနံသားနဲ့ရွှေဦးတွေကလည်းရွှေရှာအဲ့ဒီချိန်ကမှာသူ့ရဲ့ချမ်းဆောင်တဲ့နတ်ကညတော်ကြီးထအော်လာဟေးအနာလည်းပင်မှတ်ပြီလားလှူလို့မွဲသွားပြီမဟုတ်လား အဲ့ဒီကမှအနာလပင်ကဟေးမင်းဘယ်လိုလဲကျွန်တော်ကအဲ့ဒီနတ်ကမိစ္ဆာနတ်ပဲဖြစ်ရတယ်လူလို့မွဲတယ်ဆိုတာအဲ့ဒါမိစ္ဆာပဲကွာမြတ်စွာဘုရားကဟောတာလေငါကိုယ်စက်တဲ့ကဘာကိုပြန်ကြည့်တယ်လူလို့မွဲတယ်ဆိုတာငါတူမှမတွေ့ဘူးမလူလို့မွဲတာပဲတွေ့တယ်အဲ့ဒီလူနတ်က เนี่ยออกไล่เตือนส่วนตามมาหลูเลยส่วนบลูเนมเลยฮะนักก็ต้องตีตัวไปเฮ้ส่วนเจ้ามาบ่อนาลเป็นตะเลียอ่ะไม่ต้องลุกผู้เฮ้นักมิสานานามามันเนี่ยมันสุดรอหลูตีนตอกทุบไล่ไปถ้าเจ้าไม่ยุ่งจี้เสียฤดูก็ย่อเห็นตะลาเลียไม่ติดผู้ အဲ့ဒါကိုမေဖို့ကြောင့်ဖြစ်တဲ့သရာပုလူစင်နဲ့ပြောမယ်ဆိုရင်ဩကပ္ပလသရာလို့ခေါ်ပါတယ်လို့သို့တော်လည်းပဲတဲ့လက်တွေ့ပြည့်နေခြင်းခါမှာသရာတရားကလွန်ခဲနိုင်တယ်တဲ့ဒါလည်းသတိထားရမယ်သရာတရားကလွန်ခဲရင်မကောင်းဘူးသရာလွန်တော့ တလာဟောဒါကြောင့်လို့ဒီကနေ့ညညရင်ညညရင်ညညရင်နဲ့အာဖြစ်သွားတာလေညညရင်ညညရင်နဲ့လူထွက်ရတာပေါ့နော်ဖြစ်ရပြီအများကြီးရှိတယ်အာတလာလွန်သွားတော့တဏှာပဲကိုကြိုက်သွားတာလေဒါကြောင့်တလာကိုလည်းညှိပေးရတယ် ယုံလို့ယုံတဏှာလို့လုံမဆွတ်စင်တယ်ဒါကြောင့်မလို့အကျုံခံရင်တဏှာကျုံသွားရင်မကောင်းဘူးဒါကိုပြောပြတာတချို့လူချင်းဘာဖြစ်ဖြစ်ယုံလိုက်တာပဲအလူရောအစေးရောမခွဲကြဘူးအဲ့တော့ယုံလဲတဲ့ပုဂ္ဂိုလ်ကတဏှာလေးရရှိတဲ့ပုဂ္ဂိုလ်အဲ့ဒီယုံလဲပြန်တော့လေကိုယ်မှာဆုခရောက်ပြန်ရော ဒါကြောင့်သရာနှိပြရမယ်လုံလို့ရတယ်တရားမျိုးမဟုတ်ဘူးလို့လေသတိထားဖို့လိုအပ်တယ်နော်